မဟာရာဟုလောဝရာတို့ဩကေရာနေကျင်းလို့ရှိပါတယ်အဲဒီမဟာရာဟုလောဝရာတို့နောက်ပိုင်းမှာရာဟုလာရှင်ရာဟုလာသာမဏေကမေးမြန်းလို့မေးလျောက်လို့အာနာပါနသတိဘာဝနာပွားများပုံကိုမြတ်စွာဘုရားကဟောပါတယ်ဗရမကဇင်သာရိပုတ္တရာကအာနာပါနာတိဘာဝနာပွားများရမယ်လို့အမိန့်ရှိတာနဲ့ရာဟုလာကအာနာပါနာတိဘာဝနာဘယ်လိုပွားရမှာပါလိမ့်မလို့လို့ပြေဆုံးသဘောပေါက်တာနဲ့မြတ်စွာဘုရားကမေးလျှောက်ပါတယ်မြတ်စွာဘုရားကအာနာပါနာကိုယူစွာမဟောသေးပဲနဲ့ဒါ၅ပါးကမ္မထာနေကိုဟောပါတယ်သမဂါဘကမ္မထာနေသတူအာဘောစီသောဝါယောအာဂတစီဒါ၅ဘကမ္မထာနေဟောအဲ့ဒါဒီနည်းဟောပြီးအဲ့ဒါပြီးတော့နောက်ဆုံးကြတော့မှသူမေးတရားရင်းဖြစ်တဲ့အာနာပါနာသတိဘာဝနာပွားများဖို့ကိုဟောတယ်အဲ့ဒါအာနာပါနာသတိဘာဝနာကိုအပြည့်အစုံကျေဟောရမယ်အာနာပါနာတတိယရာဟုလဘာဝေဟိအာနာပါနာတတိဟိတေရာဟုလဘာဝေယတောအာနာပါနာတတိဟိတေရာဟုလဘာဝိတာဘဟုလိကတာမဘလာဟောတိမဟာနိတံသာရာဟုလစိတ္တရာဟုလအာနာပါနာတတိအာနာပါနာတတိကိုဝါဝင်တဲ့ဆက်သက်ကိုအမှားရတော်တတိကိုဘာဝိဟိပွားစီတော်ဘာဟုလာစိတ္တရာဟုလာဟိအာနာပါနာတိကိုပွားခြင်းကြောင့်ဒေသင်သည်ဘာဝိတာမိမိသာနာ၌ဖြစ်စီအပ်သည်ရှိတော်ဘဟုလိကတာခြင်းများစွာပြုပါသည်လေလားသည်ရှိတော်အာနာပါနာတိအာနာပါနာတိသည်သတ္တဝိနေကိုအမှားရမှုတိသည်မဟာဗလာများသောအကျိုးရှိသည်မာနိတံသာများသောအာနိသင်ရှိသည်ဟောတိဖြစ်၏။ဉာဏ်နဲ့သွားတာကနာနာရောက်တာပဲရှိတယ်။ဘာမှဘူး။ရောက်သွားတရားသားတော့ရဟုလားစဉ်းစားမလို့။အဲဒီတော့မှ70နှစ်ရွယ်လို့ဆိုပါရဲ။70နှစ်ရွယ်စဉ်းစားမလို့။ဉာဏ်သွားတရားဟောနေပါရဲ့။ဉာဏ်သွားလို့ကြည့်ရင်တော့ဉာဏ်နာတဲ့ပုဂ္ဂိုလ်ကအဲဒီရဟုလားသာမဏေတပါးတည်းပါပဲ။အဲဒီကျင်ဟောနေပါလေ။အနာပါနာတိကိုပွားလေ။ဇင်သာရိပုတ္တရာမရှိတဲ့အတိုင်းမြတ်စွာဘုရားကလည်းထပ်ပြီးတော့မရှိတဲ့အနာပါနာတိကိုပွားလေ။အဲဒီတော့အနာပါနာတိကိုပွားလို့ရှိရင်အကျိုးကြီးရဲ့ဒီအနိမ့်ကြီးမာတယ်တဲ့မြတ်စွာဘုရားအမိန့်ရှိပါတယ်။အဲဒါကိုအနာပါနာတိဘလောက်ပွားရသလဲဆိုတာကိုသက်သာပြားထပ်ပြီးတော့မေးသမာပါရဝိညာဉ်သင်္စရာဟုလာအာနာပါနာတိဘာဝိတာဘူလိတာမာဗလာဟောတိမာနိတံသာရာဟုလာစိတ္တရာဟုလာသခင်္စဘာဝိတာဘယ်လိုပွားစီအပ်သည်ရှိသောသခင်္စဘူလိတာဘယ်လိုခြင်းများစွာလိလာအပ်သည်ရှိသောအာနာပါနာတိသတ္တဝိနေဝိနေထွက်တဲ့ကိုအမှားရသောအာနာပါနာတိသည်မဟာဗလာများသောကျုပ်ရှိသည်မဟာနိတံသာများသောအာနိသင်ရှိသည်ဟောတိဖြစ်သည်။အာနာပါနာတိကိုဘယ်ပုံမဲနည်းနဲ့ပွားများလို့ရှိရင်အကျိုးများတယ်လေဆိုရင်အဲဒီပွားများတဲ့နည်းကိုမြတ်စွာဘုရားကအဲဒီကနေ76နည်းသဒ္ဒုက္ခအားဖြင့်၄ခုပေါ့သဒ္ဒုက္ခဆိုတာ၄ခု၄ဒီလေးဆုံးပေါ့လေးခုတွဲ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 ဆိုဒုက္ခပဲလေးခုတွဲလေးဒီဆိုဆက်ချောက်ခုဒီဆက်ချောက်နည်းအာနာပါနာရှုဖို့ဆက်ချောက်နည်းများဆိုတာဟောတာအဲဒီဆက်ချောက်နည်းအတိုင်းရှုတာဟာအာနာပါနာဟာအပြည့်ဆုံးရှုတာပဲဒါကြောင့်အရင်ဆောင်မှုထဲမှာဒီစိုက်လေးမှာဆက်ချောက်ပြာဆုံးသွားရှုရသည်လို့နောက်ဆုံးပုံလေးထည့်တာဒီမှာဒီကစတယ်အဲဒါလေးကအကျဉ်းချုပ်ကျူကြိုက်နေမှာကျူတယ်ဆိုတော့ကျူတယ်ကြိုက်တယ်လို့တွဲသုံးတဲ့အခါမှာကျူတယ်ဆိုတာကျူတွဲနာတယ်ကြိုက်တယ်ဆိုတာကျူထုတ်တဲ့ဥစ္စာပါပဲ
ီတိုင်းဆိုရင်တော့စိုက်တာကလည်းအတွင်းသူတွင်းတဲ့အဓိပ္ပာယ်လည်းရှိပါတယ်။ဒါနဲ့သူတွေစိုက်တဲ့တွဲသုံးတဲ့အခါကျတော့ဒီတာကတော့သူတွင်းတာပဲ။စိုက်တာကတော့ဟိုစိုက်ထုတ်ရတာသူစိုက်နေတာပါပဲ။သူစိုက်လို့ဆိုဝင်နဲ့ထွက်တဲ့အာနာပါနာအာနာပါနာနှစ်ခုပဲတွဲရတာအာနာနဲ့အပါနာနဲ့နှစ်ခုတွဲရတာအာနာဆိုတာပြူတဲ့လေအာနာဆိုပြူသွင်းတယ်လေအပါနာဆိုတာပြူထုတ်တယ်လေအပအာနာအမြင်မဲ့ထုတ်တယ်လေဒါကြောင့်ဝင်လေထွက်လေပမာလေပါလေပြူလေစိုက်လေဝင်လေထွက်လေဝင်နဲ့ထွက်တဲ့ပမာမှန်နှုတ်တဲ့နာတော့ထွက်တဲ့ဝင်နဲ့နှုတ်တဲ့လောကီကျန်တွေကလည်းပဲအတ္တတာနဲ့ပတ္တတာကိုဆက်သက်ဝင်တယ်လို့ပဲသူကအတ္တတာကိုဆက်သက်ပတ္တတာဝင်တယ်ဒီလိုဘာသာပြန်နားပါလဲဒီလိုပဲသုံးလို့ရှိပါတယ်အဲ့ဒီသုံးနှုတ်တိုင်းပမာမအများအဖြစ်ဆက်သက်ဝင်တယ်လို့ဒီလိုပဲနှုတ်တယ်နေပါတယ်အဲမဲ့လို့ပဋိသင်္မိရာမဲ့ပါဠိတော်ကတော့အတ္တတာကိုသူကဝင်တယ်လို့သူကပြောအဓိပ္ပာယ်နဲ့ဝိပန်သာအတ္တတာဝင်တယ်အတ္တတာကိုအစဉ်တိုင်းလိုက်ပြီးတော့ရှိနေကိုယ်ထဲမှာပြန့်နေတယ်နှာခေါင်းကအတွေ့အထိတယ်အဲ့ဒီကထိရတာနှာခေါင်းကနေပြီးတော့ဒီရင်မဲမရှိဘဲနဲ့အတွင်းကိုဝင်လာလိုက်သွားလို့ရှိရင်အတွင်းမှာပြန့်နေသွားရတယ်အဲ့ဒါအတ္တတဝင်နေဖြစ်နေတာပေါ့လို့အဲ့ဒီပတ္တတကိုလိုက်သွားလို့ရှိရင်အပြင်မဲပြန့်နေတယ်နှာခေါင်းကအပြင်မဲဆော့ဆော့တဲ့လေလိုက်ပြီးတော့နှလုံးသွင်းလို့ရှိရင်ပြန့်နေသွားတယ်ဒါကြောင့်ပဋိသင်္မိရာမဲဒီကတော့အတ္တဆိုတော့ဝင်ခဲ့တယ်ပတ္တတဆိုတော့ဆော့တယ်ဒီအားထုတ်တဲ့ယောဂီပုဂ္ဂိုလ်အနေအချင်းလည်းအဲ့ဒီလိုမှပဲတိုက်တယ်ဝင်တဲ့ဆက်တဲ့ဝင်တဲ့ကအရင်လည်းအသက်ရှူသွင်းပြီးမှအသက်ရှူထုတ်တာတော့ရှူထုတ်တာကမစဘူးရှူသွင်းပြီးမှရှူထုတ်ရတာပဲပထမစပြီးဒီအားထုတ်တော့မယ်ဆိုရင်ဝင်တဲ့ဆက်တဲ့မှတ်တော့မယ်ဆိုဝင်တဲ့ကစပြီးတော့ပဲမှတ်လို့ဖြစ်တယ်ဆက်တဲ့ကစမှတ်လို့မဖြစ်ဘူးဆက်တဲ့ကစမှတ်ရင်အသိကုန်မပြေဘူးဆက်တဲ့ပြီးဝင်တဲ့သူကဟာတာတာကြီးဖြစ်တယ်အဲ့ကိုဖုန်တိုက်ဖုန်လို့ပဲဝင်တဲ့ပြီးဆက်တဲ့ဝင်တဲ့ပြီးဝင်ပြီးဆက်ဝင်ပြီးဆက်သူကဒီလိုမှတိုက်တယ်အဲ့ဒါပြိပလုံ50မှာဒီလိုခဲ့တယ်ခွန်ကြီးတို့ဒီကအာနာပါနာမဟုတ်တော့တဲ့ဘက်ကတောင်းနေလှုပ်ရှားရုပ်ခေါင်းလုံးပင်ရုပ်မှတ်တဲ့ခါလေဒီလိုပဲဖောင်းနာကရင်မှားတာပဲပိနာရင်စမှတ်လို့ပြုလို့ဒီမှာလည်းပြုလို့ပဲဝင်တဲ့ကရင်မလာတာပဲအသက်ရှူသွင်းလိုက်တဲ့ခါကလာဖောင်းတယ်လားအဲ့ဒါကရင်စမှားတယ်ဖောင်းတယ်ပိန်တယ်ပိန်တယ်ဖောင်းတယ်ဘယ်လိုမဟုတ်ဘူးသူကလွယ်လူပြောကြပိန်ဖောင်းပိန်ဖောင်းဆိုပိန်ဖောင်းမဟုတ်ဘူးသူကဖောင်းပြီးတော့ပိန်တာတော့အဲ့ဒီလိုမတိုက်ကြဘူးအဲ့ဒါကြောင့်အာနာနဲ့အပါနာကတော့အာနာကဝင်တဲ့လေပြူလေပြူသွင်းတဲ့လေအပါနာကပြူထုတ်တဲ့လေဒါကတော့အကွဲပြားမရှိပါဘူးအဲ့ဒါကြာတနိုးထားတဲ့အာနာအပါနာအာနာပါနာဆိုတာအာနာနဲ့အပါနာနဲ့တဘူပေါင်းမှာဝင်လေဆွက်လေပါပြူလေတိုက်လေအဲ့ဒီလိုမြတ်စွာဘုရားကအတ္တတာပတ္တသလည်းပဲပိဋကမိတာမဲ့လိုပါအဲ့ဒီတိုက်ပဲအတ္တတာကဝင်လေပတ္တတာကဆွက်လေပြူလေတိုက်လေအဲလောကီကျမ်းနေနဲ့လောကီကျမ်းနေလိုအားဖြင့်ဆိုလို့ရှိရင်တော့ဖွက်လေဝင်နေသွက်တဲ့ဝင်နေဒီလိုဖြစ်နေတယ်အဲဘုန်းကြီးကတော့ဈာန်မိတာမဲ့လဲမြည်ပြပြီးတော့အာနာပါနာဆိုတဲ့ပုံရင်းနဲ့နောက်တရားထုတ်ရမှာလုပ်ငန်းစဉ်နဲ့ဆိုတော့ဝင်နေဖွက်လေဒီလိုအစဉ်မဲ့အခုအသုံးပြုနေရတာပဲဒီစိုက်ပြီးတော့ပြောနေတယ်အဲ့ဒီတိုင်းမှာဒီမှာရှိရတယ်ဒီစိုက်လေမှာတဲ့ထောက်ပြဆုံးသွားရှိပါသည်အဲဝင်တဲ့သူကြိုက်လေသူတဲ့လေဆက်တဲ့ကြိုက်ထုတ်တဲ့လေအဲဒီဝင်တဲ့ထွက်တဲ့လေမှာတဲ့ထောက်ပါတော့ခြင်းရအားဖြင့်ရှိလို့ရှိရင်ခန္ဓာပါဏသတိကမ္မဋ္ဌာန်ပြည့်စုံတာပဲတဲ့ဒီ16ပါးကိုဒီနေ့စပြီးတော့ဟောရမှာလို့ဘယ်နည်းဟောရမှာမသိဘူးတော်တော်များများကုန်းမင်းမင်းလည်းနေတာမဟုတ်16ပါးဆိုတော့များများကဲဆိုရမယ်ကြည့်ကြိုက်လေမှာတဲ့ချောက်ပြာသုံးသွားရှိရသည်ဟိုသာရွက်ကြည့်ရအောင16ပြာရှိပုံမှာသာသနာပထမအကျဉ်းချုပ်ရှိပုံနဲ့အကျယ်ရှိပုံနှစ်ခုရှိပါတယ်အကျဉ်းချုပ်ကတော့နှစ်ပိုက်တည်းနဲ့
ရတာလေရေသားတော့16ပိုက်ပါအဲဒီတော့မြတ်စွာဘုရားကမေခွန်းထုတ်ပြီးတော့အာနာပါနသတိကမ္မထံပွားများပုံကိုဘယ်လိုဟောသလဲဆိုတော့ဟောပုံလေးဣဒာဘိက္ခုဘိက္ခုဣဒာရာဟုလာဘိက္ခုအရိညာကတော်ဝါဒုက္ခမူလကတော်ဝါသုညာကာရကတော်ဝါနိတိရတိပါဠိငါအဝုစိတ်တဝါဥဇုံကာယံပဏိဒါယပရိမုခံတတေဥပါဒသတဝါရာထုတ်ကထိုင်မုံလေးကစပြီတော့ဗျသာဟုလားစိတ်သားရာဟုလားဣဒာဤသာသနာတော်၌ဘိက္ခုယဟန်ဤဘိက္ခုယောဂီယဟန်ဤအရိညာကတော်ဝါတော်ရသောကရောက်လေဖြစ်စေဒုက္ခမူလကတော်ဝါသစ်ပင်ရင်သစ်ပင်အောက်သို့ကရောက်လေဖြစ်စေပုညာကာရကတော်ဝါသိငိန်သောအသောဦးအိမ်ကြောင်းတို့ကရောက်လေဖြစ်စေ။ရာထုမယ်နေရာဌာနသုံးခုရွေးပြီးတော့ပြရတယ်။ဒေါ်အယအာထုရင်ကောင်းတယ်တဲ့။သမာဓိလုံငန်းဆိုတာ။ညိုရဲပါလေဆိုတာလေ။သိမလွယ်ဘူးပေါ့လေ။ဒေါ်အယကောင်းတယ်။ဒေါ်အယညာဆိုတော့လေညိုရဲနေရမယ်။သဘောတော့လည်းမဟုတ်ပဲဘူး။ကြီးကတော့မှပဲနေကြပါလေ။ညိုပြေမှကျောင်းတိုက်တွေပါလေ။ဒီတော့ကျောင်းတွေပါလေပြီးပါလေ။ဒါကြောင့်တော်ရမတော်ရမဟုတ်လို့ရှိရင်လည်းသစ်ပင်အောင်သစ်ပင်အောင်သစ်ပင်အောင်ဆိုလည်းပဲသူကတရားထုလို့ကောင်းတဲ့နေရာဌာနဘာမှမဟုတ်လို့ရှိရင်လည်းသိငိမ့်တဲ့အရာသိငိမ့်ဆိုတာလူသူမရှိတဲ့အရာအပန်ရောလူရောတိတ်သိနေတဲ့အရာညကကအရေးကြီးဆုံးပါပဲသူညအဂါရအဂါရဆိုတာအိမ်တို့ကျောင်းတို့အဆောက်အဦပါပဲလူသူမရှိတော့လူသားသူသားသိစိတ်ပြီးတော့နေတဲ့အရာတဲ့အဲ့ဒါကအရေးကြီးတော့ရပြင်မယ်လို့လဲတော့တဲ့လူတွေရှိနေတဲ့နေရာသွားအထုလို့တော့သူညာနေတဲ့နေရာမှာဖြစ်ပေဘူးသိပင်အောက်လည်းပဲသူနေတဲ့နေရာသွားပြီးတော့အထုလို့မဖြစ်ပေဘူးအဲသိငိမ့်တဲ့ຢာကအရေးကြီးတယ်လူသူမရှိတဲ့ຢာလူသူမရှိတဲ့ຢာကသူအရေးကြီးပါတယ်ညိုတဲ့ရင်ဖြစ်တော့လည်းပဲလူသူမရှိဘူးသိစိတ်နေတယ်ဆိုရင်ဒီတရားအထုလို့ရပါတယ်ရပါလေဒီလိုမရှိတဲ့လူသားလူသားတွေစိတ်တိတ်တိတ်နေတဲ့နေရာဆိုရပါတယ်အခုကမ္မထမ်းကြောင်းဆိုရင်အဲဒီမှာစိတ်တိတ်နေတဲ့နေရာရပါတယ်ဝိရလူသားလူသားတွေတိတ်တိတ်နေတဲ့နေရာဒီမှာလူတွေကတော့ရှိတာပေါ့တရားထုတဲ့ပုဂ္ဂိုလ်တွေရှိတာကတော့ပြည်သားတွေအကုန်လုံးအားထုတ်နေကြတာဒီဓမ္မအုံထဲမှာစုပြီးတရားထုတ်နေကြဟိုပုဂ္ဂိုလ်ကလည်းသူ့အာယုံနဲ့သူရှုမှတ်နေတယ်ဒီပုဂ္ဂိုလ်ကလည်းသူ့အာယုံနဲ့သူရှုမှတ်နေတော့အနောက်ကျမဖြစ်ပါဘူးသူသူညာညင်းပါခြင်းမဖြစ်ဘူးအဲဒီလိုသိငိမ့်တဲ့နေရာအရေးကြီးတာပဲဒါကြောင့်မို့သုညာဂါရအဲဒါကအရေးကြီးဆုံးပါပဲဒေါ်အယသစ်ပင်အောင်သို့မဟုတ်သိငိမ့်ရအရာအဲသိငိမ့်တဲ့ရာဆိုရင်တရားထုတ်လို့ရတယ်ညာသာပြားကလည်းအဲ့ဒီအတွက်ပဲဒီစကားကြီးရသွားနေရတာမိဒီရတိပန္လင်ကံအဘုစိတ်တော်ပန္လင်ကံထွက်ဝဲကိုအာဟုစိတ်တော်ဖွဲ့ဆွေးဒီရတိထိုင်နေပြီ။တရားထုတ်ကားကမှထိုင်ပုံထိုင်နည်းများစွာဆရာပြ။ပြင်မလင်ခွေပြီးတော့ထိုင်ရမယ်။ပြင်မလင်ခွေထိုင်စွာနှစ်မျိုးရှိ။ဘုရားဆင်းသူတော်တွေပြင်မလင်ခွေထိုင်တာကြီးတယ်။ဒါကဒီတော့ကြက်ချေခတ်ပြီးတော့ထိုင်တာ။ဒါကအိန္ဒိယကအလေးထား။အဲလူတိုင်းလူတိုင်းတော့အဲ့ဒီလိုထိုင်လို့တင်မရတာဘူး။ဒီလိုထိုင်လို့ရှိရင်ကြောက်တယ်သိကြတယ်။အဲ့ဒီလည်းလူတွေမထိုင်ဘူးဒီလိုကလူတွေဆိုလို့ရှိရင်ဖြစ်ရင်အဲ့ဒါသူတို့ထိုင်လို့ကိုမရဘူးသူတို့လူချောက်ကွေးထိုင်လို့မရဘူးဘုံညာစီလာပြီးတော့ကြော့တယ်စီလာယူရဲဆိုတော့မှသူတို့မှတကားရဲကြောက်ကြီးရကိုတစ်ဖက်ဘေးဆင်းပြီးတော့ဒီလိုကြော့ရမယိုးသေးလို့တော့မဟုတ်သူချောက်ကွေးလို့မရဘူးသူငငယ်ငယ်တည်းကသူတို့ဒီလိုကိုယ်ထိုင်နေအလေးထားမရှိဘူးဆက်လက်ထိုင်နေမှလည်းထိုင်လာတာတွေကိုအဲများသွားချင်းလည်းဒီလိုနောက်နိုင်ငံတို့ဒီအမေရိကတို့တွေအဓိကတူရလည်းဒီလိုပဲသူကိုယ်ထိုင်လို့တိတ်မဖြစ်ချင်ဘူးသူအလေးချင်းတယ်မရှိတော့အဲဒီတော့အိန္ဒိယကထိုင်ဖို့ထိုင်နေကတော့အိန္ဒိယလူတွေအတွက်တော့အချိုးကျဗမာပြည်ကတော့ထိုင်မယ်ဆိုရင်ဖြစ်တော့ဖြစ်ပါရဲ့နည်းနည်းကြက်တယ်သူကအများအားဖြင့်တော့အခုထိုင်လို့လွယ်တာကတော့ဒီနေ့ခွေးထိုင်နေဆိုတာအဲ့ဒီလို
ကျစီကရဲ့မူခန်းနဲ့တင့်တော်ကလေးပေါ့လေ။အဲဒီတော့ဒီသလုံးတစ်ခုပေါ့ကွာ။ဒီသလုံးတစ်ခုကျင်ပြီးတော့ဗာနေညကျစီကပေါ့။အဲဒီလိုလဲထိုင်လာရှိတယ်။ဘုံမကြည့်သလုံးတစ်ခုတစ်ခုနဲ့တစ်ခုနဲ့မတင်မဲနဲ့ခါချောင်ချောင်ထိုင်လာလိုက်ကြည့်ပါလေ။တင့်တော်ကလေးထိုင်လာကောင်းတာပါပဲ။အမှန်ကတော့တရားထုတဲ့ခါကလာကြာကြည်စွာထိုင်နိုင်မို့ရ။ကြာကြည်စွာငြိမ်းပြီးတော့ထိုင်နေရင်တမာရီဖြစ်တယ်။သမထနဲ့ဝိပဿနာနှစ်မျိုးမှာဝိပဿနာကသူ့ရင်ကြောင်းလဲလို့သိကိစ္စမရှိဘူးသမထကတော့အကြောင်းလဲမရှိမှငြိမ်းနေမှသူကသမာဓိရတယ်ဒါကသူကအရေးကြီးတယ်ပြီးတော့စသည်အာထုကာကဆိုကိုအရေးကြီးတာပေါ့ဒါကြာစီစွာငြိမ်ငြိမ်လေးနဲ့ကြာစီစွာထိုင်နေအောင်လို့များစွာဗျာပန်းလင်ကအဘူးစိတ်တော်ဆက်ဟုတ်ဖွဲ့စီပြီးတော့ညံမယ်မြို့သမီးဖြစ်ပြီးအမျိုးသားဖြစ်ပြီးမြို့သမီးဖြစ်ပြီးဆိုထိုင်လို့ရတဲ့ဥစ္စာပါပဲဒီအရည်တော်ကဘိက္ခုနီမာတယ်ဒီလိုပါပဲဘုရားလည်းပါဠိကအဘုသိတ္တဝါထိုင်နေတာပဲပါဠိကအဘုသိတ္တဝါနောက်တော့မြတ်စွာဘုရားဟိုထက်ဝက်တင်မလေးကိုထင်ရမယ်ဆိုပြီးတော့တစ်ဖက်သားခွေပြီးတော့ဒီလိုထင်ရတယ်ဘုရားမျိုးသမီးတွေထိုင်နေထိုင်မျိုးနဲ့အတူတူဖြစ်ပါလိမ့်မယ်အဲဒီလိုထိုင်မျိုးထိုင်ရတယ်နောက်တော့အစတုန်းကဆိုဒီလိုထိုင်နေတာပါပဲအဲဒါကြောင့်ထက်ဝက်ဖို့ကိုထိုင်နေသိဉ္ဇဉ်ရမှာတင်မလင်းခွေထိုင်နာတင်မလင်းခွေထိုင်ဖြစ်တဲ့ပုဂ္ဂိုလ်ကမဖြစ်တဲ့ပုဂ္ဂိုလ်တော့လည်းဖြစ်တယ်လို့ထင်ရမှာပဲမဖြစ်တဲ့ပုဂ္ဂိုလ်ကဒီခွေရမယ်ဆိုတာနဲ့ကိုမဖြစ်တဲ့နေလို့ဒီအားထုတ်လို့မရဘဲနေနေတယ်လို့ရင်းတော့ကြာကြာထိုင်နိုင်မှုအရေးကြီးတာဥဇုံကာယံပဏိဒါယဥဇုံဖြောင့်စွာကာယံထဲပိုင်းပုဂ္ဂိုလ်ပဏိဒါယထား၍ဥဇုံကာယံပဏိဒါယအထက်ပိုင်းကိုထောက်ညမှမှထားပါထိုင်နေဆိုတော့ဒီနေ့ခွေထိုင်နေဆိုတော့အောက်ပိုင်းကိုကတော့ဖြောင်းလို့မဖြစ်တော့ဘူးအောက်ပိုင်းကိုကတော့ဖြင်းကြောက်တွေပါလေကိုွေထားတော့မှာပဲကိုွေမှလည်းထိုင်လို့ဖြစ်မှာမကိုွေပဲနဲ့ဆန့်ရင်ကြီးနဲ့တော့ထိုင်လို့မဖြစ်နိုင်ဘူးအဲတော့ကာယံကိုဆိုတာအထက်ပိုင်းကိုကြီးပဲအထက်ပိုင်းကိုဥဆုံးဖြောင်းမှစွာပဏိဒါယထားရေထဲပိုင်းကိုဖြောင်းညောင်းမှမှစန့်စန့်ရရတင်းတင်းကျင်းကျင်းထားရမယ်ရော့ပဲ့ပဲ့မျိုးမဟုတ်ဘူးတရားထုတ်ကပုဂ္ဂိုလ်ကယောဒီရရဲ့အထုတ်လို့ဖြစ်ပြီဘူးသူကဒါတော့တင်းတင်းကျင်းကျင်းကနောက်မှနိုင်ပေါင်းများစွာဇနီးတဲ့ညလုံးအထုတ်နေတဲ့ခါတော့ရော့တဲ့ခါလည်းရှိမှာပေါ့ဒါတော့ဗန်တနိုင်မလဲအသာဆုံးတော့သူကတင်းတင်းကျင်းကျင်းထိုင်မှဖြစ်မယ်ထိုင်တဲ့ခါမှာထိုင်ကားစတယ်တင်းတင်းကျင်းကျင်းနဲ့တခါခါစပ်ပြီးတော့မဲမလုံးလာဝီရာကာယကဝီရာကပေါ်တာအဲဒီလိုမဟုတ်ဘဲနဲ့ရောပပကြီးဆိုတော့ကာယကဝီရာကိုလုံးလာကရောတော်တော်ကြီးပြည့်တယ်အဲဒါဒါယံထဲပိုင်းကိုကိုဥဆုံးဖြောင်းမှသာပြည်ရရထားရေမေတ္တရာအထုဆိုအထုကစားမှအဲဒီထိုင်အထုလို့ရှင်အဲဒီလိုပဲအထုကထဲပိုင်းကိုဖြောင်းမှသာထားတောင်းတော့ကျင်းနေတယ်အဲဒီလိုအထုကပရိမုခံတတိယဥပတိပိတဝါတတိယတတိကိုပြိမူခံကမ္မထာအာယုန်ဒီလိုရှေ့ရှိဥပသေတဝါဖြစ်စေ၍မတ္တတိလေးတော့ကမ္မထာအာယုန်ဒီဥဒ္ဒမီကမ္မထာအာယုန်ဒီရှေ့ရှိဖြစ်ပါစေတဲ့ကမ္မထာအာယုန်ဒီအခုထက်တော်ဝင်တဲ့ဆိုတော့ထက်တော်ဝင်တဲ့ဆွဲရဝင်ရဌာနလေးရှေ့ရှိရမှာပေါ့လေထက်တော်ဝင်တဲ့ကနှကောင်းရှည်တဲ့ပုဂ္ဂိုလ်မှာနာရီရအဲ့ဒီနှကောင်းအဝမှာလို့ကတိုက်ပါလေဒီလိုအဲ့ဒီညာသာနှကောင်းတူတဲ့ပုဂ္ဂိုလ်ကတော့အထက်နှုတ်ခမ်းပေါ်အဲနှကောင်းပေါ်ရဲ့အောက်ဘက်ကပေါ့အောက်ဘက်ကနှုတ်ခမ်းအဲ့ဒီမှာတိုက်ရတယ်အဲ့ဒီမှာလည်းသင်ကြားတဲ့နေရာလေးသူးစိုက်ဖို့ပါပဲအခုမှဘုရားသင်ကြားလဲနာရီအထက်ကအတိုင်းအထက်ကရောဘေးကရောနာရီအဝမှာအတိုင်းများသလားအောက်ကနှုတ်ခမ်းကိုနာဒီဝါကအထက်နှုတ်ခမ်းလို့ခေါ်ရတာပေါ့လေနှုတ်ခမ်းဆိုတော့သူနာဒီနဲ့ဆိုတော့အောက်ကြတယ်အောက်စာအဲ့ဒီမှာနာဒီဘောက်အောက်စာကနေပြီးတော့ထင်ကြရတာအဲ့ဒီနေရာကိုကကိုတော့သိနေတာပေါ့အဲ့ဒီကြားရတာနေပြီးတော့အဲ့ဒီနေရာလေးသိကလေးရှိရှိထားရမယ်တဲ့သိကလေးအဲ့ဒီမှာထားရမယ်အာခဏတော့ငါတို့တော့ယဟနာအာနာဘာနာရှိတော့ဘုန်းကြီးများတို့ဒီအပေးတဲ့ကမ္မထာဘိုက်ကနေပြီးပေါင်းတယ်လာလဲဘင်းကြသွားလဲအဲ့ဒါကတော့ဘိုက်မှထားရမှာလို့ကတော့
ဘိုက်ထားလို့မကောင်းတဲ့စုကိုထိုင်နာရထိတာလည်းရှိမယ်ဆိုလို့ရှိရင်လည်းထိုင်နာပြီးထိတာပြီးပဲအဲ့ဒီမှာပဲသိထားရမှာကိုကျုမဲ့အာယုံကြီးသိထားရမှာပါပဲအခုဒီကအနာပါနာကတော့ပဲလေနာဒီပြားနဲ့အထက်နှုတ်ခမ်းနဲ့တိုက်ကြည့်ရဆန္ဒလေးကိုသိလေအဲ့ဒီပို့ထားတယ်သိနေစိုင်းလို့မျက်စိမှိတ်ထားမှာမျက်စိကြည့်နေလို့ရှိရင်တော့ကိုယ်စီတွေတောက်ပြီးအောင်နေပြန့်တယ်မျက်စိမှိတ်ပြီးတော့အဲ့ဒီထိုင်ရမယ်ဒါလေးကကမ္မထာအထုတ်မှုရဲ့ပရိတ္တလေးပေါ့သိဥစွာဖြစ်တဲ့တာလေးအဲ့ဒီတော့ထိုင်ပြီးတဲ့အခါဘောတတော်ဝအာသသတိတတော်ဝပသသတိဘောထိုးသောထိုင်ပြီးသောယဟန်ဤထိုင်ပြီးသောယောဂီပုဂ္ဂိုလ်ဤတတော်ဝအမှတ်ရသည်ဖြစ်ရသလျှင်အာသသတိဝင်တဲ့သူဤတတော်ဝမှားရသည်ဖြစ်ရသလျှင်ပဒတတိဆက်တဲ့ကြိုက်ဤအမတ်တတိရှိပြီးတော့ဝင်နေရှိတယ်အမတ်တတိရှိပြီးတော့ဆက်တဲ့ရှိတယ်ဝင်လာလည်းပဲအမတ်တတိလေးနဲ့အမှတ်ရရမယ်ဆက်တာလည်းအမတ်တတိလေးနဲ့အမှတ်ရရမယ်ဒါပါပဲဝင်တိုင်းထွက်တိုင်းအမှတ်ရဖို့ပါပဲအဲဒါတော်ဝအာတတတိတော်ဝပဒတတိလားအာနာပါနာကမ္မထအာထုပ်ကိုအကျဉ်းချုပ်ပြတာဒီနှစ်ပိုက်နဲ့ပြတာဒီနှစ်ပိုက်တိုင်းအာထုပ်လို့ရှိရင်နောက်ကဟောမဲ့16ပိုက်ရှိတယ်16နည်းအဲ့ဒီ16နည်းတွေဟာလည်းအကုန်လုံးပြည့်စုံသွားတာပါပဲဒီနှစ်ပိုက်ကအာထုပ်လို့ရှိရင်မတ္တတိလေးနဲ့ဝင်တိုင်းထွက်တိုင်းအမှားရပြီးတော့နေလို့ရှိရင်တပြေးပြေးတတိတွေတမာရီတွေညာတွေညင့်ပြီးတော့နောက်ဟောမဲ့16ပိုက်တွေအကုန်လုံးအပြည့်စုံဖြစ်နိုင်ပါလေ။ဒါကြောင့်ဒီမှာသံဘုတ်ကအမှားရလျက်သာရှူကြိုက်ပါညွန်းသာအကျဉ်းမှတဲ့။တတော်ဝအာသတတိတတော်ဝပတ္တတိကတတော်ဝအမှားရလျက်သာလင်အာသတတိရှူ၏။တတော်ဝအမှားရလျက်သာလင်ပတ္တတိကြိုက်၏။အမှားရလျက်သာလင်ရှူပြီးကြိုက်ပြီးရှူပါကြိုက်ပါလို့ရသော်ဗျာညွှန်ကြအဲ့ဒါအကျဉ်းချုပ်ပဲတဲ့အာနာပါနာကမ္မထာမှာလာအကျဉ်းချုပ်ပဲတဲ့ဒါလေးမှတ်ရအောင်လို့ဆိုင်ဆိုရမယ်အမှားရလေးရပါကျူတိုက်ပါညွှန်လာအကျဉ်းမှာအမှားရလေးရပါကျူတိုက်ပါညွှန်လာအကျဉ်းမှာတော်ဝမှားရလျက်သာလင်ဘတော်စတရတိဒီဘတော်ဗရာဏီအချင်းတရတိအမှားရယီဒီဆိုကြဘတော်ဘတော်မီအမှားရဒီပါပဲအမှားရဒီအမှားရလျက်ပါဘတော်ဝမှားရလျက်သာလင်အတတတိဝင်တဲ့သူဤသူတွင်ဤတော်ဝမှားရလျက်သာလင်ပတတတိသတ္တဇတ်ဤသူထုံဤဇတ်ဤအဲ့ဒီလိုယူစီဆိုင်ပြီဆိုတာယူပါဆိုင်ပါပါယူတဲ့ဆိုင်တိုင်းဟာအမှားရပါစေလို့ဆိုလိုပါတယ်အဲ့ဒါဟာအာနာပါနကမ္မထာမှာတော့အကျဉ်းချုပ်ပြတာပဲအကျေကတော့နောက်ဆက်ပြီးတော့အများကြီးပြသွားတယ်လေမိကြီးတဲ့ခါကျမိမကြီးတုတ်က၄ခုနဲ့16ခုအကျေပြသွားတယ်သတိပဋ္ဌာန်မှာတော့ပထမဆုံးစတုက၄ခုပဲပါပါတယ်။ဒါအနုပဒနာပိုင်း၄ခုပဲပါတယ်။နောက်ကဝေဒနာအနုပဒနာ၊စိတ်ဓာတ်အနုပဒနာ၊ဓမ္မအနုပဒနာစတုက၃ခုမပါဘူးသတိပဋ္ဌာန်မှာ။ဘာလို့လဲဆိုတော့သတိပဋ္ဌာန်ကြတာကအနုပဒနာကြတာကိုဝေဒနာအနုပဒနာတွေပါတယ်။သူကသူပြီးတာရှိနေတယ်။ဒါအဲ့ဒီမှာပထမ၄ပိုင်းပထမ၄ခုပဲပါတယ်။ဒီကံဝါအတ္တံတောဒီကံအတ္တမိတိပဒနာတိဒီကံဝပသတံတော့ဒီကံပသတာမိဒီပသနာတိရတံဝအတ္တံတော့ရတံအတ္တာမိဒီပသနာတိ
သတ္တဝါပတ္တနောရတ္တံပတ္တမိတိပတ္တနာတိဘဝတယပိတံဝေရီအတ္တိတမိတိသိခတိဘဝတယပိတံဝေရီပတ္တိတမိတိသိခတိပတ္တမယံကာသင်္ခါရံအတ္တိတမိတိသိခတိပတ္တမယံကာသင်္ခါရံပတ္တိတမိတိသိခတိသာပထမစုလောက်က၄ခုကျုပ်ဘုံကိုမြတ်စွာဘုရားအကျယ်ဝေးပါနဲ့ခန္ဓာသတော်ဝသတိရလေအမှားရတဲ့တိုင်းသူသည်မှရလေတာရင်စိုက်ပြီသူတွေစိုက်လို့မှရပါဆိုတာလေးအကျေချက်ဒီကံဝါစီသာမူလီအတ္တတံတော်ကျူသွဲနေရှိတော်ဒီကံစီသာအတ္တံမူသည်ကျူသွဲနေဟု၍ပါဒနာတိသိကျူတိုင်းကျူတိုင်းဖြစ်တာလေမှပြီးတော့ရှင်နေတော့သက်ရှိအသက်ကျူတာရှင်ရှင်ကျူတတ်တာလည်းကြည့်တာတို့လိုကျူတတ်တာလည်းရှင်ရှင်ကျူရင်လည်းရှင်ရှင်ကျူမှန်းပြီးတယ်ဒီကံဝါစဉ်းစားမူလင်းပတ္တန်တော့ကျူတုတ်ပြီးရှိတော့ဒီကံစည်းစွာပတ္တတာမိလီကျူတုတ်စီဟူရေပဇာနာရီပြီးရှင်ရှင်ကျူထုတ်တဲ့အခါကလာရှင်ရှင်ကျူကျူထုံမှန်းပြီးတယ်အဲ့ဒါကသူကမာရတမီပဲသူအစီအစီတဲ့ဆက်သက်ဝင်တဲ့အစီတဲ့ဝင်တဲ့ဆက်သက်ကိုသိတာတမီသာတံဝါတုသာမူလေးအတ္တံတော့သူသွေနေစီတော့ရတံတုသာသရမိတိသူသွေတိဟူရေပသနာတိသိသာတံဝါတုသာမူလေးပတ္တံတော့သူထုတ်သိစီတော့ရတံတုသာပတ္တမိတိသူထုတ်သိဟူရေပသနာတိသိဝင်တဲ့ဆက်သက်တူတဲ့ခါလဲရှိတယ်ခါတခါလဲညံညာမဲ့တူတူပဲတခါတခါလဲချီချီပဲအဲ့ဒီတိုးတဲ့ခါလည်းပဲတိုးတဲ့ဝင်တဲ့ထက်တဲ့ကိုပြီးပြီးဒါသိရမှာပေါ့ထက်တဲ့ဝင်တဲ့အများရန်လိုက်ပြီးတော့မှတ်နေတော့ဝင်တိုင်းထွက်တိုင်းအများရန်လိုက်မှနေဒီတဲ့ခါလည်းပြီးတာလေတိုးတဲ့ခါလည်းပြီးတာအဲ့ဒါကပထမနိဒုတိယနိနှစ်နည်းပဲပထမနိဒုတိယနိနှစ်နည်းသူဒီကောင်းစဉ်ကလေးပဲရှင်းဥစွာသင်လာမယ်တော့ကြမှာအာထုပ်ပုံမှာတော့ကြမှာပြောရမယ်ဒီဒေသနာစဉ်နဲ့ရှင်းဥစွာသင်ရမရလည်းသာချူချိုက်ပါညွှန်းလာအခြင်းမှအဲ့ဒီအခြင်းကိုအကျေပြတော့အကျေဖွင့်ပြဆလုတ်က၄ဝ၁၆ရာအဲ့ဒီအခြင်းမရလည်းသာချူဒီမရလည်းသာချိုက်ပြီဆိုတဲ့အခြင်းချုပ်နှစ်ပုဒ်ကိုအကျေဖွင့်လိုက်တော့သတုကအခြင်း၄ခုရှိတယ်အစိတ်စိတ်အားဖြင့်၁၆ခုရှိတယ်၁၆ခုရှိတယ်ဒါကိုအကျေဖွင့်ပြသတုက၄ဝ၁၆ရာအဲ့ဒါဒါသံဃာတို့လုပ်ထားတယ်အတိုင်းဆိုရမယ်အကျေဖွင့်ပြသတုတ်ကလေးဝ၁၆ရာအကျေဖွင့်ပြသတုတ်ကလေးဝ၁၆ရာကျေဖွင့်တဲ့သလုတ်က၄ခုတည်းကပထမသလုတ်ကဟုတ်လားဆက်ချက်ခုတည်းကပထမ၄ခုပေါ့ပထမ၄ခုတွေ့တယ်တွေ့ကသလုတ်ကအဲ့ဒါကိုဒီကံဝါတန်တော်ဒီကံသာမိတိပဇာနာတိစတယ်ခုနကပြောတဲ့ပါဠိတွေအဲ့ဒါကျေဥစွာအတီးဒီတဲ့ဝင်တဲ့ထက်တဲ့ကိုသိရတိုးတဲ့ဝင်တဲ့ထက်တဲ့ကိုသိရဒီတိုးသီလစင်တိုင်းမှနှရပတုသာဒီတဲ့ဝင်တဲ့ထက်တဲ့ကိုသိတာကပထမနည်းပဒုကိုမှသူတို့လုပ်တာလေအဲဒီတဲ့ဝင်တဲ့ထွက်တဲ့ကိုသိတာကပထမနည်းတိုးတဲ့ဝင်တဲ့ထွက်တဲ့ကိုသိတာကဒုတိယနည်းအစဉ်တိုင်းမှရမယ်လို့ဒီတိုးဒီတဲ့ထွက်တဲ့ဝင်တဲ့တိုးတဲ့ထွက်တဲ့ဝင်တဲ့သိလသိတာကတဲ့ပထမနဲ့ဒုတိယပဲတဲ့ဘယ်လိုမှရမလဲအစဉ်တိုင်းပဲသိတာသိတာကပထမနည်းတို့သာသီသာကဒုတိယနည်းကနှစ်နည်းပဲနေရပါတုသာလို့ဒီမှာဆိုတာ။အဲဒီနာလေးဆိုရမယ်။ဒီတောသီလာသင်တိုင်းမှာနေရပါတုသာဒီတောသီလာသင်တိုင်းမှာနေရပါတုသာThank you.
နာစီနဲ့တို့နေကြတဲ့မှာဝိရင်းလေးချက်ချတာကလေးကြရတယ်ဘောင်းလက္ခဏာလေးကြရတယ်အဲဒါစီတာကတခုတို့တာတခုနှစ်ခုပဲလို့ဒါလေးနှစ်ခုစီတဲ့ထွက်တဲ့ဝင်တဲ့သိတာဒါကတည်းကတို့တဲ့ဝင်ထွက်တဲ့ဝင်တဲ့သိတာဒါကတည်းကစီနဲ့တို့နဲ့မရောအောင်လည်းနှစ်ခုနောက်အဲ့ဒီကနှစ်ခုနဲ့အစဉ်တိုင်းဆိုတာနောက်ပနဲ့ဒူးနဲ့ကြားကြတာကကျက်ချတာကလေးပြရတယ်အဲ့ဒါလည်းပေါင်းလက္ခဏာစီစီဆိုတာစီပြီးတာကပနဲ့ဆက်ရမယ်တူပြီးတာကဒုနဲ့ဆက်ရမယ်လို့အစဉ်အတိုင်းပေါ့စီတဲ့ဝင်တဲ့သက်သက်ကိုသိတာကပထမနီတူတဲ့ဝင်တဲ့သက်သက်ကိုသိတာကဒုတိယနီဒီလိုနားလည်ဖို့ရအောင်ဒီဆောင်ဘုတ်ကရှင်းပါတယ်ရှင်းတယ်ရှင်းပါတယ်သူကနာနာအမနာကိုလည်းယူပါတယ်သူကရှင်းပြီးတော့သိလွယ်နေပါတယ်အဲ့ဒါလေးနားလည်အောင်လည်းပြောတာအဲဒီကံဝအပ္ပန္တောဒီကံအပ္ပာမိတိပဇာနာဒီကံဝပတ္တံဒီကံပတ္တာမိတိပဇာနာဒီခြေတဲ့ဝင်တဲ့ထွက်တဲ့ကိုသိရဲ့တဝါနိရတံဝအတန္တောရမအပ္ပာမိတိပဇာနာဒီရတံဝပတ္တံတော်ရတံပတ္တာမိတိပဇာနာဒီတို့တဲ့ဝင်တဲ့ထွက်တဲ့ကိုသိရဲ့ဒါဒုတိယနိအဲဒီတော့ကလည်းဒီဆရာတော်ဘုရားကြီးကအာနာပါနသူကလည်းဒီလိုသောင်းပုဂ္ဂလိတွေနဲ့ရေးထားပါတယ်အဲ့ဒီဟာကျတော့ဘုရားကြီးကဘယ်လိုသဘောနဲ့ရေးခဲ့တယ်တော့မသိဘူးခုဒီတံမီရာမဲ့တွေပါတယ်နဲ့တိုက်ကြည့်တော့သူကနည်းနည်းလေးမကြိုက်ပဲပြင်နေတယ်ဆိုတော့သူကပဲနဲ့ရေးထားတယ်ဆိုတော့ပတိမြဲရာပထမဒုမာစေတို့သည်တူတယ်သူကဆိုတယ်ပတိမြဲတဲ့ဥစ္စာကပထမနည်းဆိုပြီးတော့သူကရေးထားပါတယ်တချို့လည်းຢ່າတော့ຢ່າလိမ့်အာနာပါနဒီပင်ကြီးမှာရေးတာပတိမြဲရာပထမပတိမြဲဆိုတာခုနကအမရလေသာရှူဆိုင်ပါညွန်လာအချင်းမှာအချင်းကျုပ်ပဲဒါကပထမနည်းဒုတိယနည်း16နည်းတည်းမပါသေးဘူးသာအချင်းကျုပ်ပထမဒုတိယစသည်နည်း16ခုကအကျဲဒီလိုခွဲရမှာအဲ့ဒီလိုမခွဲဘဲနဲ့ဆရာတော်ကြီးကသတော်ဝအာတတိသတော်ဝပါတတိကိုတတိမြဲရာပထမနည်းဆိုပြီးတော့သူကပြောတာဒုမာတေတိုသည်အရှိစေသက်ထွက်တဲ့ဝင်တဲ့ပြီးတာဒုသက်ထွက်တဲ့ဝင်တဲ့ပြီးတာဟာဒုတိယနည်းဆိုပြီးတော့အဲဒီကအဲ့ဒီလိုဆိုထားတယ်အဲ့ဒီလိုမဟုတ်တာကိုသူကသိတာမရမယ်လားသဘောအချင်းတော့သူကဟုတ်မလို့လို့ရှိတယ်သဘောအချင်းတော့အနာဘာနာအထုတဲ့ပုဂ္ဂိုလ်ကပထမသက်သက်ဝင်တဲ့ကိုသတိမြဲအောင်လို့အထုရတာပဲသတိမြဲလာလို့ရှိရင်ချင်းစီတာလည်းပြီးဒူတာလည်းပြီးစီတာသိရင်ဒူတာသိမှာပဲဒူတာသိနေစီတာသိမှာစီတာနဲ့ဒူတာကထူးဆန်းတာမဟုတ်ဘူးသူကတခါတခါရှင်းမယ်တခါလျာတူမယ်အဲ့တော့ဒါလေးနှစ်ခုကသင်ပြီးမှသင်တဲ့သဘောတော့မဟုတ်ဘူးသူကအဲ့ဒီတော့ဆရာတော်ကြီးရေးတဲ့ဥစ္စာကသဘာဝအားဖြင့်တော့သူကတိုက်ညီတဲ့သဘောရှိတယ်ဒါပေမဲ့လို့သူဒေသနာကအဲ့ဒီလိုမဟုတ်ပဲဖြစ်တယ်ဒေသနာကတော့အမှားရလေဆူဆိုင်တဲ့ဥစ္စာကတတိမြဲတာကအကျဉ်းချုပ်ကြီးပထမနည်းကမဟုတ်သေးဘူးအဲ့ဒီကနောက်အရှိကိုသိတာအတူကိုသိတာဒီကြမှာသူကအဲပထမနည်းဒုတိယနည်းဖြစ်လာတယ်ဆက်ချောင်းကြီးတဲ့ကကသိတာသိတာကပထမနည်းဒုတာသိတာဒုတိယနည်းအဲ့ဒီလိုပြထားပါရဲ့အဲ့ဒါပြီးတာမိတာနဲ့ပါဠိတော်တွေနဲ့တက္ကရာတွေနဲ့အကုန်လုံးအညီပါပဲဒါလေးမှတ်ရအောင်လည်းဒီမှာဒီကဘုညာသံဃာကလေးကြာကြာနေတာတွေပြေးထားတဲ့ကနံကောင်းပါတယ်လို့အဲမှတ်ရလေသာရှိစိတ်ပါညွန်နာခြင်းမှအကျယ်ခွင့်ပြသတ္တက၄ဝ၁၆ရအဲမှတ်ရလေသူသာစိတ်သာတတိမြဲရဆိုတဲ့ဒါဒီဆရာတော်ဘုရားကြီးရဲ့လင်္ကာအဲ့ဒါအချင်းချုပ်ရှုဖို့နောက်အစီတို့သိတာကစပြီးနောက်16နည်းပြသွားတယ်။အဲဒါကသတ္တက၄ခုရှိတယ်။ဒါကအကျယ်ဖွင့်ပြတာ၊အကျယ်ဝိထားတာ၊အကျဉ်းနဲ့အကျယ်ပေါ်နေ။အဲဒီလိုဆိုလိုပါတယ်။အဲဒါစီတို့သီလစင်တိုင်းမှ၂ရပါရူတာ။နောက်ပြီးတော့လုံးစုံသီကတတ္တရာငိမ့်ကသတ္တထားတဲ့ဒါတွေကတော့မကွဲပါဘူး။ဒါတွေကတော့ဒီတိုင်းမှဟိုဆရာတော်ကြီးကလည်းပဲလုံးစုံနင်းရာတတ္တရာစမှာငြိမ့်နေပြီတဲ့သူကဆိုတာအလုံးစုံလင်းရအစလည်းအဆုံးဆွတ်တဲ့ဝင်တဲ့အကုန်လုံးကိုသိတာကတတိတတိယနည်းစမှာငြိမ့်နေပြီသရုပ်ထနည်းကြတော့ကိုဆွတ်တဲ့ဝင်တဲ့ငြိမ့်သွားတယ်အဲ့ဒါတော့မကွဲပါဘူးအဲ့ဒီပထမဒုတိယမှာလူစွာကွဲတယ်ပဒံမယံကာယသင်္ခါရံအတ္တသိတာမိတိသိခတိသာသင်္ခါရယုံရင်တော့ထွက်တဲ့ဝင်တဲ့ကိုပတ္တံပါယံပတ္တံမယံတော့ငြိမ့်စေလျက်အတ္တသိတာမိတိဝင်တဲ့ကျူအဟုသိခတိအာထုတ်၏
သာသင်္ခါရံယုံရင်သောဖက်သက်ကိုမတ္တမယံသောပတ္တမယံပတ္တမယံသောညီစေလျက်ပတ္တရိတာမိတိဖက်သက်စိတ်အဟုသိခတိအာထုတ်၏အဲအစီတော်သိပြီးတဲ့နောက်ဝင်သက်ထွက်သက်ယုံရင်တဲ့ဝင်သက်ယုံရင်တဲ့ထွက်သက်ကျန်းသန်းတဲ့ဝင်သက်ကျန်းသန်းတဲ့ထွက်သက်တွေကိုငြိမ့်စေမယ်လို့ငြိမ့်မိတယ်အောင်အားထုတ်ရမှာပါပဲငြိမ့်အောင်တမင်တကာလောက်ရတာတော့မဟုတ်ပါဘူးအစဉ်တိုင်းလိုက်မှနေရင်သူ့ဟာသူငြိမ့်သွားတာကိုကငြိမ့်အောင်လို့အားထုတ်တော့မယ်ကျန်းသာတယ်သိမ့်မှုအောင်လို့တမင်တကာတော့မလုပ်လို့မဖြစ်ဘူးဒီလိုလုပ်လို့ဖြစ်တာမဟုတ်ဘူးအစဉ်တိုင်းရှုသွားတာအဲဒီငြိမ့်သွားအောင်လို့အကျဉ်းငယ်ကြီးဒီသိမ့်မွေ့သွားအောင်လို့ပြုရအဲ့ဒါတက္ကရာကပြပါတယ်သမာဓိလမ်းမှာလဲသမထကသမထလမ်းကအထုတဲ့ပုဂ္ဂိုလ်လဲတရားမထုတ်ခင်ကသက်သက်ဝင်တဲ့ကိုဝင်နေထွက်တဲ့ကိုမချုပ်မီကဆိုလို့ရှိရင်ဝင်နေထွက်တဲ့ကြားနေတယ်မာနဲ့တူနေတယ်ဆိုလို့ရှိရင်တောင်ပေါ်ကဆင်းလာကစားပုဂ္ဂိုလ်ဝန်တို့လေးလံတဲ့ဝန်တို့များထမ်းပို့ပြီးတာတဲ့ပုဂ္ဂိုလ်အဲထိုင်နေတဲ့အခါမှာသက်သက်ဝင်တဲ့တွေခါတယ်ကျန်းကျန်းထမ်းထမ်းနေကျင်းလက်ကျူလို့ကိုမဝနိုင်ဘူးနှာခေါင်းကမဆန့်လို့ဗဇကတော့ဖွင့်ပြီးတော့ချူကြိုက်နေရတဲ့မောနေတာပေါ့လေမောနေဟောဟောကျင်းနောက်တော့ကြာသွားတဲ့အခါကျတော့အဲ့ဒီအချိန်ကြီးပြီးသွားတော့မောပြေသွားတယ်အဲ့ဒီမှာသက်သက်ဝင်တဲ့သိမ့်မွေသွားလေတွေပါလေဒီအေးတွေပါလေနဲ့တာကြီးပြီးတော့သွားတော့သက်သက်ဝင်နဲ့မကြည့်တော့ပြပဲသိမ့်မွေသွားတယ်အဲ့ဒီလိုပါပဲတဲ့အာမထုတ်ခင်တုန်းကဆိုရင်ဝင်တဲ့ထွက်တဲ့တရားကြားနေတယ်အာထုတ်နှလုံးသွင်းတဲ့ခါကျသိမ့်မွေသွားတယ်သိမ့်မွေသွားအဲ့ဒါလည်းပဲပထမအစပိုင်းကဆိုရင်ကြားနေတယ်နောက်တစ်ပြေးပြေးနဲ့သမารီချင်းရင်လာလို့ရှိရင်သိမ့်မွေ့သွားတယ်ဥဇာရသမารီရောက်တဲ့အခါကျသိမ့်မွေ့သွားတယ်အဲဒီလိုပြပါဝိပဿနာကမထမှာဆိုရင်လည်းဝိပဿနာမရှိမီတုန်းကဝင်တဲ့ထွက်တဲ့တရားကြားနေတယ်နော်ဝိပဿနာစပြီးတော့ရှုလာတော့သိမ့်မွေ့သွားတယ်စရှုတွေကစပြီးသိမ့်မွေ့လာတယ်ဒီဥဇာမဟာဘုရုပ်ကြီးတွေရှုရတာဘုကိုညာပေါင်းနေပိန်နေတယ်လို့ယူတယ်မဟာဘုတ်ပဲဝါယောဓာကိုယူရမယူခြင်းမတုံးပါဆိုလို့ရှိရင်သက်သက်ဝင်တဲ့တရားတို့အကျဉ်းကြီးလည်းထွက်တော့သက်သက်ဝင်တဲ့တွေပြင့်ဝင်နေထွက်တဲ့လို့ပြင့်ဟောယူတဲ့ခါကလာကြပိန်မွေ့သွားတယ်ပေါင်းနေပိန်နေပေါင်းနေပိန်နေယူလို့ကြားလေးကြားလေးတို့ကပိန်မွေ့သွားတာလည်းဝင်နေထွက်တယ်ပေါင်းတာပိန်တာတွေကလည်းတဖြည်းဖြည်းပိန်မွေ့သွားတာအဲဒီကနေပြီးတော့မဟာဘုရုပ်တွေရှိတာကနေဥပါဒာယုတ်တွေရှိတဲ့အခါမှာပို့ပြီးတော့သိမ်မွေ့လာတယ်ဥပါဒာယုတ်တွေရှိနိုင်တော့အောင်သမာဓိညာအားကောင်းလာတဲ့အခါကျတော့ဥပါဒာယုတ်တွေဆိုတာမြင်ခိုက်ခဏကြားခိုက်ခဏတကုပ္ပသာရတော့ပါသင်ကြားတာပေါ့လေမြင်စေကြားစေဒီပါယုံအရိယသာရိအဲဒါတွေရှိနိုင်တဲ့အခါကာလကြတော့သိမ်မွေ့သွားတယ်အဲဒါတွေရှိပြီးတော့နာငွေရှုနိုင်စိတ်နာတရားရှုနိုင်တဲ့အခါကျရင်ပိုးပြီးသိမ့်မွေ့လာတယ်ရောနာယောနှစ်ခုလုံးဘောကျင်ရကဘောရှုနိုင်တဲ့အခါကျပိုးသိမ့်မွေ့လာတယ်စားတဲ့အခါကျသိမ့်မွေ့လာဟုတ်တယ်ခုတရားထုတဲ့ပုဂ္ဂိုလ်တွေဒီလိုပဲသိမ့်မွေ့တရားထုတဲ့ပုဂ္ဂိုလ်တွေအစားတော့ခေါင်းသာပင်သားတွေကဉာဏ်ဉာဏ်ထဏထင်းနေတာပဲနောက်တဖြည်းဖြည်းချင်းသိမ့်မွေ့တာဒါတခါကျထွက်ခေါင်းသာပင်သားမရှိသလောက်ထွက်တဲ့ဝင်တဲ့မရှိသလောက်ဖြစ်နေတဲ့အခါရှိပါတယ်ချို့များစုံစမ်းကြည့်ရသေးတယ်အဲ့မှာသူရရဘယ်နဲ့ဖြစ်နေလို့သိမှုရတာလို့သူကအဲတော့သမထကမ္မထမှာလည်းဒီတိုင်းပဲထွက်တဲ့ဝင်တဲ့ထွက်တဲ့ရှုတဲ့ပုဂ္ဂိုလ်ကလည်းတဖြည်းဖြည်းသိမှုပြီးတော့သွားတာအဲ့ဒါကိုယူရင်းကျမ်းသားနဲ့ဝင်တဲ့ထွက်တဲ့တွေကိုငြိမ့်စေမယ်လို့အာထုတ်တယ်တဲ့ငြိမ့်သွားသေးတယ်အောင်လို့အာထုတ်ရမယ်သဒုက္ခနည်းရောက်တာတစ်ခုကျော်တော့သဘာဂာယပတိသာဝေရိအသရိတာမိတိသိခတိသဘာဂာယပတိသာဝေရိပသရိတာမိတိသိခတိသဘာဂာယပတိသာဝေရိအလုံးစုံသော
ဝင်သက်ဤအစလည်းဆုံးကိုသိလည်းရဲ့ဝင်သက်ဤအစလည်းဆုံးလုံးဆုံးကိုသိလည်းရဲ့အတတိတာမိတိဝင်သက်ရှိဝဟုသိခတိချင်းဤသဘာဝကာယပိသံဝေဒီဖက်သက်ဤအစလည်းဆုံးလုံးဆုံးကိုသင်ချာသိလည်းရဲ့ပရိသာမိတိဖက်သက်ရှိဝဖက်သက်ဆက်ရဟုသိခတိချင်းဤအဲ့ဒီဝင်တိုင်းထွက်တိုင်းဝင်လေထွက်လေလေးအမြဲမှပြီးတော့နေတော့အစီတူသည်အစီတူသည်ရကနေနောက်ပါပြီးလာအစလည်းဆုံးအကုန်လုံးပြီးလာတယ်ပထမရှိပါသမကသာကဆိုရင်ဝင်တဲ့ရဲ့ဝင်သာသာမသိဘူးအလဲပိုင်းကြည့်ဖုံးသွားတာလည်းမသိဘူးအလဲပိုင်းကြည့်ဖက်တဲ့ရဲ့ထွက်ခါသာမြင်မြင်လေးမသိဘူးအလဲပိုင်းကြည့်ဖက်တဲ့ရဲ့အဆုံးပိုင်းကြောင်လည်းမသိဘူးနောက်ရှိပါများလာတဲ့ခါကျတော့ဝင်တဲ့ကျူလိုက်လို့ရှိရင်ပထမမြင်မြင်လေးကစပြီးနာရီရနှုတ်ခမ်းမှာမြင်မြင်လေးသင်္နေမှုမူလေးတိုက်တာကစပြီးတော့ပြီအဲဒီဝင်တဲ့ဆုံးသွားတည်တယ်အောင်လို့သင်္နေမှုမူလေးတိအောင်အစလည်းဆုံးကိုလုံးထင်ကြတယ်ဆက်တဲ့လည်းဒီတိုင်းပဲအစလည်းဆုံးကိုလုံးထင်ကြတယ်အဲဒီလိုကိုလုံးထင်ကြအောင်လို့ပဲအထုရမယ်ခုနကဒီဘက်ကကြော်သားကြီးအရင်ပြောမှာနောက်ပြောင်းပြန်ဖြစ်သွားနောက်ပြီးတော့မှအဲ့ဒီယုံရင်ကြမ်းသားနဲ့ဝင်သက်ထွက်သက်တွေချုပ်ငိမ့်သွားတည်တယ်တော့အထူရမယ်အဲ့ဒီ၄နည်းကိုအဲ့ဒီ၄နည်းပြီးတော့မှအထုပုံလေးပြောရမယ်ကဘုကောင်းစဉ်လေးသင်ပြအောင်ဒီတို့သီလစင်တိုင်းမှာနရပရုသာလုံးစုံသီကာတတ္တိယငိမ့်ကစတုထာတဲ့ဆိုတာလုံးစုံသီကာတတ္တိယငိမ့်ငါသတုထာလုံးစုံသီကတတ္တိယငိမ့်ငါသတုထာသုနဲ့ထက်သက်အစအလယ်ဆုံးအလုံးစုံကိုသိတာကတတ္တိယနီးတတ္တိယအဆင့်ရောက်လာရောအလုံးစုံသိပြီးတဲ့နောက်ဝင်နဲ့ထွက်သက်အကြံဉာဏ်ငြိမ်သွားတာကဒါကသရုပ်ထသည်အဲ့ဒါကာနုပဒနာမှာဒီလေးနည်းပါပဲဝင်နဲ့ထွက်သက်ဝင်တိုင်းထွက်တိုင်းအမှတ်ပြုပြီးတော့နေလို့ရှိရင်မာဒရီဆွဲမြင်နေလို့ရှိရင်ရှိရှိကျူတာလည်းပြီးမယ်ရှိရှိကျူထုတ်တာလည်းပြီးမယ်တို့တို့ကျူတာလည်းပြီးမယ်တို့တို့ကျူတို့အစီတို့တွေအကုန်ပြီးတာပေါ့ပြီးတော့ဝင်တဲ့ရဲ့အစလည်းဆုံးဖက်တဲ့ရဲ့အစလည်းဆုံးနေနေမှုဝင်လေးကြည့်အောင်အကုန်လုံးကြောက်ပြီးတော့ပြီးသွားအဲဒီကနောက်ကျန်းနန်းနဲ့ဝင်တဲ့ထွက်တဲ့တွေခါတိုင်းငြိမ့်သွားကျန်းနေငြိမ့်သွားသိမှုသိမှုသိမှုပြီးတော့သွားအောက်ဆုံးလုံးလုံးမရှိသလားအသက်မရှူပဲအသက်ရှင်မှုမရှိသလောက်ဖြစ်ပြီးတော့လည်းပဲငြိမ့်သွားရတယ်အဝိပဿနာရှုတဲ့ပုဂ္ဂိုလ်တွေလည်းဒီလိုငြိမ့်တဲ့ပုဂ္ဂိုလ်တွေတော်တော်တွေ့ရဘူးပါလေသတ္တဝိနည်းကိုအသက်မရှုဘဲနဲ့နေတယ်လို့ဖြစ်ပြီးတော့နေလို့အသက်ရှင်မရှိဘူးလို့ပဲဆိုရတာပါဘယ်လိုနည်းနဲ့မှရှားလို့မရဘူးအဲ့ဒါလောက်ထိအောင်သိမှုတော့လည်းရှိပါလေအဲ့ဒါကအဲ့ဒီလိုငြိမ့်သွားတာကသရုပ်ထည်နေတော့အမရလေသာရှူသည်အမရလေသာစိုက်သည်ဆိုအကျဉ်းချုပ်နောက်အကျယ်ဖွင့်ပြတာကသရုပ်က၄ခုအဲဒီသရုပ်က၄ခုထဲမှာပထမသရုပ်ကကြီးတဲ့ဝင်တဲ့ထွက်တဲ့ကိုသိသည်ပထမအနည်းတိုးတဲ့ဝင်တဲ့ထွက်တဲ့ကိုသိသည်ဒုတိယအနည်းဝင်တဲ့ထွက်တဲ့ဤအစလည်းအဆုံးအလုံးစုံကိုသိသည်ဝင်တဲ့ထွက်တဲ့အစကစပြီးအဆုံးတိုင်အကျွမ်းမကြီးထင်းထင်းရှားရှားသည်ဒါကတတ္တိယနည်းလုံးစုံသီးကတတ္တိယတတ္တိယနည်းယုံရင်ကျမ်းနာနဲ့ဝင်သက်ထွက်သက်တရားတဖြည်းဖြည်းငြိမ့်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 သွားတာနောက်ဆုံးမရှိသလောက်ဖြစ်အောင်ငြိမ့်သွားအဲဒါကသရုပ်ထနည်းငြိမ့်ကသရုပ်ထအဲဒါပထမသရုပ်က၄ခုဖသရုပ်က၄နည်းပြာကာယအနုပဒနာအဲဒီပထမသရုပ်က၄နည်းဟာကာယအနုပဒနာပဲထွက်သက်ဝင်သက်ဆိုတာကာယကာယထဲမှာအတွင်းဝင်နေတဲ့တရားဝါယောရကာယဖြစ်ဝါယောရကာယဖြစ်ပြီးတော့နေတဲ့အတွက်ကြောင့်ကာယပဲကိုယ်ပဲ
ဟုတ်ရကာယကိုကိုရှုတဲ့တက်တာကာ అను ပဒနာနဲ့တတိယမှာလည်းကာ అను ပဒနာနဲ့မှပြရတယ်ဒီဘက်ကဆိုရမယ်ပသဒုက္ခလေနိပြကာယ అను ပဒနာပသဒုက္ခလေနိပြကာယ అను ပဒနာပသဒုက္ခလေနိပြကာယ అను ပဒနာအဲပထမသဒုက္ခ၄နည်းကာယ అను ပဒနာတဲ့ဒါသတိပဋ္ဌာန်ထဲမှာဒါရိုက်ပါတာပါပဲဒီကာ అను ပဒနာကတော့နည်းပါဠိအနေနဲ့သတိပဋ္ဌာန်နေတရကြီးလို့ကြီးရဲ့အဲဒါတွေ့ပါတယ်အဲ့ဒါမကြည့်လဲအခုဒီကအတူကျုံနဲ့လည်းမနားလဲပါဘူးအခုတော့ပြောနားထောင်လို့ရှိရင်နားလဲပါတယ်သူကအမှားရလျက်သာလင်းယူသွင်းရမည်မဆိုးရမဆိုးဘုန်းကြီးအမှားရလျက်သာလင်းယူသွင်းရမည်အမှားရလျက်သာလင်းယူထုတ်ရမည်အချင်းချင်းယူပုံပြရပါပါဠိတော်နည်းညစာပြရပါတယ်ပါဠိတော်နည်းကတော့ဒါပဲဝင်တိုင်းဆွဲတိုင်းအမှားရနေဖို့ပဲမမေ့ဘူးဒါပါပဲနှကောင်နာဒီပြားကအဲတိုက်ခိုက်ရာအတန်းတို့ကတိုက်လို့ရှိတဲ့နှုတ်ကအဲ့ဒီနေရာကနေပြီးတော့ယူသွင်းတဲ့အခါမှာအဲတိုက်ရဌာနအလေးအနေဖြင့်ယူသွင်းတာလေးအမှတ်ရယူထုတ်တဲ့အခါလည်းယူထုတ်တာလေးအမှတ်ရဝင်တယ်ထွက်တယ်ပေါ့ညီလေးတက်ချင်လို့ရှိရင်အမိမတာဖဲနဲ့ဒီတိုင်းမှလည်းဖြစ်ဖို့ပါပဲဒါပေမဲ့အမိမတာဖဲနဲ့ပါလို့ရှိရင်တော့ပေါ့ဟိုစိတ်ကအာဝနဲ့သိနေမကပဲနေတာတည်းညီကဘာမှမနေရကြဝင်တယ်ထွက်တယ်ဝင်တယ်ထွက်တယ်ဝင်နေတဲ့တိုင်းလားမှတ်နေအဲ့ဒါပါပဲအလုပ်ကတော့ဒီဝင်နေထွက်တဲ့အမှားရနေတာလေးတစ်ခုနဲ့တဖြည်းဖြည်းတတိတွေတမာရီတွေညာနေတာသူ့အတူရင့်ပြီးတော့နောက်ကပြလက်တာဖြစ်တဲ့သဒုက္ခ၄ခု16နည်းတွေအကုန်လုံးသာပြရမယ့်ဥစ္စာတွေပြစ်နိုင်တဲ့ဥစ္စာတွေအဲ့ဒါပထမဆုံးဝင်တိုင်းဆွဲတိုင်းမှတ်ရပြီးတော့လုပ်ကလေးတစ်ခုတည်းပါပဲဘုန်းကြီးရတဲ့ဝိပဿနာဘိုက်ကနေပြီးဖောင်းတာပိန်တာလေးတစ်ခုတည်းမှတ်နေတာလေဒီတိုင်းနဲ့ဖောင်းနေပိန်နေဖောင်းနေပိန်နေဒါလေးတစ်ခုမှတ်နေတာနဲ့သတိသမารိညာနေရင်လာတဲ့အခါကျတော့ဖောင်းတာကတခြားပိန်တာကတခြားသူ꿰လာတယ်ဖောင်းတာကတခြားမှတ်တည်တာကတခြား꿰လာတယ်ပိန်တာကတခြားမှတ်တည်တာကတခြား꿰လာတယ်ကောင်းတာလည်းသူခိုက်တာနဲ့သူဖြစ်ပြီးပြောက်သွားတာပိန်တာလည်းသူခိုက်တာနဲ့သူဖြစ်ပြီးပြောက်သွားတာမှတ်တည်တာလည်းသူဟာသူမှတ်တည်ပြီးပြောက်သွားတာပဲအကုန်လုံးသူဟာယုံနာအဖြစ်အပျက်တွေသူဟာသူပိုင်းခြားသိတာကဒါလေးလိုက်ပြီးတော့မှန်တာအခုသွက်သက်ဝင်တဲ့မှတ်တာလည်းဒီတိုင်းပါပဲခန္ဓာပါဏာကလည်းဝင်တိုင်းထွက်တိုင်းဝင်တယ်ထွက်တယ်ဝင်တယ်ထွက်တယ်အဲ့ဒါဝင်တဲ့ထွက်တဲ့ကလေးလိုက်ပြီးတော့မှန်တယ်ဒီကမ္မထာလည်းပဲမနာကောင်းတဲ့ကမ္မထာမှာမြတ်စွာဘုရားနာကြီးကျူထားတဲ့ကမ္မထာမှာပဲနာကြီးကျူထားတဲ့ကမ္မထာမြတ်စွာဘုရားကိုယ်တိုင်လည်းဒီအာနာပါနကျူပြီးတော့ဇန်လေးပါးရအဲ့ဒီကနေပြီးတော့ဇန်ငါထဝိပဿနာကျူအစဉ်တိုင်းအဲ့ဒီကနေဘုရားပြတာပဲမြတ်စွာဘုရားကိုယ်တိုင်အာထုတ်ထားတဲ့ကမ္မထာမှာပဲမနာကောင်းတဲ့ကမ္မထာမှာအာထုတ်ကောင်းတဲ့ကမ္မထာမှာပဲအဲ့ဒါကြောင့်ဝင်တယ်ထွက်တယ်ဝင်တယ်ထွက်တယ်ဒါကလေးမှတ်နေရုံပါပဲပါဠိတော်ကြီးရတယ်အဲ့ဒါမှတ်နေရုံအဲ့ဒါမှတ်နေလို့ရှိရင်ဝင်တဲ့ခြေတဲ့အခါခြေမှန်ပြီးပါပဲကိုယ့်အကွယ်ရှုနေတာကိုမှတ်ရနေတော့ခြေခြေကျူမိတာပြီးမှတိကရှိတယ်ခုနကတည်းကတိကကရှိတယ်အဲတိကကတူသွားတယ်သိရမှာမဟုတ်တော့ထွက်တဲ့ဒီတိုင်းပဲဝင်တဲ့ခြေရင်ထွက်တဲ့ခြေမှာပဲဝင်တဲ့တူရင်နဲ့ထွက်တဲ့တူမှာပဲအခြေတူတွေကိုသိလာတယ်အဲဒါခြေသိတာကပထမအဆင့်အတူသိတာကဒုတိယအဆင့်ဒါတို့ပြထားပါလေပထမနေ့ဒုတိယနေ့အခြေတူသိပြီးတဲ့အခါမှာအစအလယ်အဆုံးအကုန်လုံးသိနိုင်မယ်ဝင်တဲ့စပြီးတော့ညင်ညင်လေးကနေပြီးနာတိကြ
နာဒီရတဲ့နှုတ်ခမ်းကိုမြင်မြင်လေးတိုက်ကြည့်ပြီးတော့အဲဒီကစပြီးတော့ဝင်လာတာပြီးနောက်ဆုံးသွားတာမြင်မြင်လေးဆုံးသွားတယ်ဒီဝင်နေဆုံးသွားတဲ့ထွက်တဲ့တခါစပြီးတော့ထွက်လာတာမြင်မြင်လေးကစပြီးတိုက်ထွက်လာအဲဒါဆုံးသွားတယ်ပြီးအပြင်းတော့လိုက်ပြီးတော့မမရဘူးအတွင်းနဲ့လိုက်မမရဘူးသူကအာနာပါနသမာဓိကမ္မထာကအဲ့ဒီကနေပြီးတော့မှတ်ရတယ်ဝိပဿနာဆိုရင်တော့ဘယ်ကနေမှမှရပါတယ်ဝိပဿနာကတော့ကန့်တာမရှိဘူးတချို့ကအာနာပါနမှာအနာရိယကမှတ်ရတယ်ဆိုတာနဲ့ဒီပြနေရာမှတ်ရင်မှားတယ်လို့ပြောမှမဟုတ်ဘူးသူကအာနာပါနသမာဓိရောက်အောင်ထုတာကတော့အဲ့ဒီနေရာကပဲမှားတယ်အရိယာကပဲသိတယ်မရမဲ့ကအာနာရိယအထက်နှုတ်ကတိုက်တရားရဒီကနေပြီးတော့ရှုလို့ရနာတိကေကေဝဘိက္ခုနောဆိုပြီးတော့အဲနာတိကေကေဝဘိက္ခုနာတိကေကတော့မုခနိမိတ်တာတော့မုခနိမိတ်တာဆိုတာအထက်နှုတ်ခမ်းမဲ့အဲဒီကိုတော်တစ်ပါးကချင်းမဇ္ဈပေါ့ဆိုပြီးတော့ဟောနေတာတွေ့ရလို့သာသူကသူသိကုနဲ့သူဟောတာနဲ့တူပါရဲ့သူကအဲဒီလိုမဟုတ်ဘူးသူကအထက်နှုတ်ခမ်းမဲ့အဲရှုသွင်းလိုက်တဲ့အခါနာရီယာအထက်နှုတ်ခမ်းတစ်ခုခုတိုက်နေမယ်နှကောင်းရှည်တဲ့ပုဂ္ဂိုလ်မှာနာရီယာတိုက်တယ်နှကောင်းတူတဲ့ပုဂ္ဂိုလ်မှာအထက်နှုတ်ခမ်းတိုက်တယ်တခါတည်းကြာဖွင့်တာပါအဲတော့အစအလဲဆုံးယူသွင်းတာလည်းအစအလဲဆုံးပြီးနေမယ်ယူထုတ်တာလည်းအစအလဲဆုံးပြီးနေမယ်အစအလဲဆုံးပြီးတော့နောက်ဆုံးယူရင်းကျမ်းနာနဲ့ဝင်တဲ့ထွက်တဲ့တရားတစ်ဖြည်းဖြည်းသိမ့်မွေ့သိမ့်မွေ့သွားတော့နောက်ဆုံးကြတော့ဝင်နေထွက်တဲ့မရှိတဲ့လောက်ဖြစ်သွားလိမ့်မယ်အဲ့ဒီတရားဖြစ်သွားလိမ့်မယ်အဲ့ဒီတရားအထုတ်ရမှာပေါ့ဒါပေမဲ့လို့သက္ကရာကတော့ပထမစပြီးအထုတ်တဲ့ပုဂ္ဂိုလ်ကြီးအထုတ်တတ်အောင်လို့သူကအဲ့ဒီပထမအစဆုံးအထုတ်ပုံလေးကိုသူကဂဏနာနီးဆိုပြီးတော့ရေတွက်ပြီးတော့အထုတ်ရမယ်ဟောပြီးတော့ပြဂဏနာနီးအနုဘာဏနာနီးသုဒနာနီးရဝဟနာနီးရကဏနာနီးကရည်တွဲရမယ်ဝင်တဲ့ထင်ရှားရင်ဝင်တဲ့ထွက်တဲ့ထင်ရှားရင်ထွက်တဲ့ဝင်တဲ့ထွက်တဲ့နှစ်ခုလုံးထင်ရှားရင်နှစ်ခုလုံးအဲ့ဒါ7 2 3 4 5အနည်းဆုံးတော့5ခုရည်တွဲရမယ်အများဆုံးလည်း10ခုရည်တွဲရမယ်10ခုတယ်လည်းပို့ပြီးမြည်တွဲရအောင်5ခုလည်းကြော့ပြီးတော့မြည်တွဲရအောင်အဲ့ဒီတော့ဝင်တဲ့ကနေပြီးတော့ဝင်တာကေးမှလိုက်ဆွဲတာတင်ကြိုင်းနဲ့ဆွဲတာနှိမ့်လို့မှရမှာ။နောက်ဝင်တဲ့3ဆွဲတဲ့4ဝင်တဲ့5တခုပြီးသွားတယ်။နောက်ဒီကစားပြီးတခါရွေးတယ်ပြန်ဆွဲတဲ့ကကြည့်ဝင်တဲ့2ဆွဲတဲ့3ဝင်တဲ့4ဆွဲတဲ့5ဝင်တဲ့66ချက်1 2 3 4 5ပထမတစ်ချိန်အတွက်နောက်တစ်ချိန်ကြာ1 2 3 4 5 6နောက်တစ်ချိန်ကြာ1 2 3 4 5 6 9နောက်တစ်ချိန်ကြာ1 2 3 4 5 6 9 10နောက်တစ်ချိန်ကြာ1 2 3 4 5 6 9 10 9နောက်တစ်ချိန်ကြာ1 2 3 4 5 6 9 10 9 10ရောက်သွားတော့ဒါတဝါရပြီးရဲ့နောက်ပြီးတော့1 2 3 4 5တခါပြန်လာကြအဲ့ဒီလိုကြည့်ရမယ်ဆိုတာတဲတော့မလွယ်တာဘူးသူကလွယ်တယ်နီးဆိုပြီးတော့ကြာတာဘုရင်စဉ်းစားကြည့်တာတော့သူကတဲတဲမလွယ်ဘူးဘာလို့လဲတော့ဆို1 2 3 4 5 9 5 5တိအောင်လား9 5 6ဆုံးတာလားအဲ့ဒါပြန်ပြန်စဉ်းစားနေတာစိတ်ပြန့်လွယ်စရာအကြောင်းတော့ရှိနေတယ်သူကအဲ့ဒီဒီဝင်တိုင်းထွက်တိုင်းလေးအသာလေးဘာလို့တော့နီးရသားလေးမှတ်နေတာဟာပိုကောင်းနေမယ်လို့ဘုရင်ကတော့ဒီလိုသဘောကျဆိုတော့တက္ကရာဆရာအဲ့ဒီလိုပဲအကြီးအတွက်ဒီနဲ့1 2 3 5 ၄နဲ့သူကဝါရတွေနဲ့လှုပ်တာအဲဒီလိုရေတွဲရမယ်တဲ့ကဏနာနီးနဲ့အဲဒီကဏနာနီးသဘောကျတဲ့ပုဂ္ဂိုလ်ကတော့ဒီလိုအားထုတ်မှဖြစ်တယ်လို့သူကလည်းဒီလိုယူဆနေတယ်လို့မဟုတ်ပါဘူးညစာပြရပါတယ်ဘာကြီးတော့နီးလုံလောက်နေတာပါပဲဝင်တိုင်းထွက်တိုင်းတတိလေးရှိနေတာပြီးတာလားလိုရင်းမှာပဲ1 2 3 5အစအာမထုတ်တဲ့ပုဂ္ဂိုလ်ကြီးအားထုတ်တအောင်လို့ဒါကဆရာကပြထားတာပါဒီလိုမမှတ်တာပဲနေလို့ကနားနဲ့ကနားနဲ့ကြည့်တွေ့ရတော့သူကတချို့ကလည်းဟုံးမှာပေါ့တချို့လည်းပဲဝင်လာထက်တာလေးအမှတ်တရရုံနဲ့ဆိုမမှတ်တာပဲနဲ့ဖြစ်ချင်းနဲ့ဖြစ်နေမယ်ဒါကြောင့်သူကကနားနဲ့ကြည့်တွေ့ခိုင်းတာဒီတိုင်းမှတ်တာလို့ရှိရင်တော့အဲ့ဒီတိုင်းကောင်းတာပါပဲဒါကြတာလည်းတင်းတင်းသုံးလင်းကကြည့်တွေ့တာဘယ်လောက်ကြည့်တွေ့ရမလို့ဆို
အဲ့ဒီကနားနဲ့မရေတော့ဖဲနဲ့အမှတ်ရနိုင်လို့ရှိရင်အဲ့ဒီထိဆက်ရမှာတဲ့အမှတ်ရနိုင်ရင်တော့ပြီးတယ်ဆိုရင်တော့ဝင်နေထွက်တဲ့ကလေးအမှတ်တည်းလေးမြဲနေဖို့ရဒါဖြစ်တယ်ပေးတာပါပဲတကယ်ကသလုပ်ပေးတာဒါကြောင့်အစတည်းကမရေမတွေ့ဖဲနဲ့ဝင်နေထွက်တဲ့ကလေးကိုစိတ်နဲ့ကပ်ပြီးမှတ်နိုင်လို့ရှိရင်လည်းဒါပြီးတော့တာပါပဲဘုံကြီးသဘောကျတာချင်းဒီတိုင်းမှတ်တာကလွယ်တယ်လို့သဘောကျတယ်ဒီတိုင်းမှတ်လိုက်လို့ရှိရင်ဒီနေ့၃လင်းကရရတာကြောင့်ရဆက်ရတယ်လို့အလုတ်ပိုးနေအဲဒါဝင်နိုင်ထွက်တိုင်းကဝင်နေထွက်တယ်ဝင်နေထွက်တယ်အဲဒါလေးပဲစိတ်နဲ့ကပ်ပြီးတော့မှတ်နေရအာနာပါနာဓမ္မထဒါလည်းပဲအာထုတ်ကြည့်ရင်ကြည့်နိုင်ပါလေအခုဒီမှာအထုတ်တဲ့ပုဂ္ဂိုလ်တွေအပြစ်တွေတော့အထုတ်လို့မဖြစ်ဘူးဟိုယောဂီအဟောင်းနေပါလိမ့်မယ်အထုတ်နိုင်ပါလေအပြစ်တွေတော့အဲ့ဒီဟာအထုတ်လို့ရှိရင်ဟိုမှာသမဏဆရာပြောနေကြခေါင်းသာပင်သာတွေနဲ့ကျုပ်ထွေးကုန်နိုင်မယ်အဟောင်းနေရတော့အထုတ်လို့ရပါလေအထုတ်နိုင်ပါလေဆိုသဘောကျလို့ရှိရင်ဒါလည်းပဲကောင်းတဲ့ဥစ္စာပါပဲအဲ့ဒါဝန်တိုင်းထွက်တိုင်းအဲ့ဒီတော့အမှတ်တည်းနေနဲ့လိုက်ပြီးတော့မှတ်နေလို့ရှိရင်ဝင်နေထွက်တဲ့ခြေသာကိုလည်းပြီးလိမ့်မယ်ခြေခြေချူမိတဲ့အခါခြေရဲဆိုတာပြီးလိမ့်မယ်ဒါလည်းထူးခြားကြောင့်မဆက်ရပါဘူးခြေခြေမှပြီးတာပေါ့ကိုယ့်ကိုယ်ယူနေတာတိုးတိုးချူမိတဲ့အခါလည်းပဲတိုးတယ်ဆိုတာပြီးလိမ့်မယ်အဲ့ဒါအခြေပြီးတာကပထမနည်းအတူပြီးတာကဒုတိယနည်းဒါကပထမဒုတိယအဆင့်ထားပေမဲ့လို့သိမ့်မကွာပါဘူးအခြေပြီးရင်တိုးလည်းပြီးတာပါပဲတိုးပြီးရင်လည်းခြေလည်းပြီးတာပါပဲခြေသက်ခါခြေသာပြီးမှတိုးသက်ခါတိုးသာပြီးမှပဲခြေသာပြီးတော့တိုးသာပြီးတယ်တိုးသာပြီးပြီးတဲ့နောက်ခြေသာမပြီးတော့မပြန်တော့ဘူးလို့ဒီလိုမဟုတ်ဘူးလို့သာနောက်တစ်ခါလည်းခြေသာသူကသက်သက်ဝင်တဲ့ခြေသာတွေလည်းပဲနောက်ခါပြင်းပြင်းပြေဦးမှာပဲအဲခြေသက်ခါခြေသာကျန်ပြီးဦးမှာပဲတိုးသက်ခါတိုးသာကျန်ပြီးဦးမှာဘူးဘုရုံးတစ်ခုကတော့ဘယ်ဟာကရှိကြတဲ့နောက်ကြတယ်လို့မဟုတ်ပါဘူးတချို့မောနေလို့ရှိရင်ပြင်းရင်အဲ့ဒါသွက်သွက်ဝင်နေတိုးလိမ့်မယ်သူကပထမစမှတ်ခါသာမောနေလို့ရှိရင်တိုးလိမ့်မယ်နောက်အမောပြေသွားရင်တော့သူကခြေလာမှာပဲအဲ့ဒါခြေသာတိုးသာဒါနှစ်ခုကတော့ဓာတ်နူပါပဲပထမနည်းဒုတိယနည်းဆိုရင်လည်းဒေသနာအားဖြင့်သာပထမနည်းဒုတိယနည်းဖြစ်တယ်အဆင့်အားဖြင့်တော့ပထမဒုတိယအဆင့်ရလို့မဟုတ်ပါဘူးညီလူညီမျှပါပဲအဲ့ဒီပြီးတော့သဗ္ဗကာယပဋိသင်္ဝေရီအတ္တတံမိသိခတိဝင်နေထွက်တဲ့အစအလေအဆုံးအကုန်လုံးသိအစအလေအဆုံးအကုန်လုံးသိဝင်တဲ့အစအလေအဆုံးစကနေပြီးအဆုံးတန်အောင်အဆုံးသွားလို့ရှိရင်လည်းပဲဝင်နေပြီးထွက်တယ်လာတာပဲမအားဘူးအဲဒီကလည်းအစအလေအဆုံးထွက်တဲ့ဆုံးသွားလို့ရှိရင်ဝင်တဲ့ပြန်ဝင်တာပဲနားနေကြအချိန်တော့မရှိဘူးသူကအဲယူထုတ်လိုက်တာဆုံးရင်ယူသွင်းမိတာယူသွင်းလိုက်တာဆုံးရင်ယူထုတ်မိတာပဲမပြတ်တခါလဲတတိမြဲနေတာပါပဲအဲ့ဒီမှာတတိကောင်းကောင်းမြဲနေတာလေဝင်တိုင်းထွက်တိုင်းဟာတခါတဲ့ထွက်တဲ့ဝင်တဲ့ထွက်တဲ့ပုံမှာတတိလေးကစီးပြီးတော့လိုက်နေလို့ဓာတ်စီးလိုက်နေတယ်လို့ဝင်တဲ့ခါမှလည်းနှာခေါင်းကထိပြီးတော့ဝင်သွားထွက်တဲ့ခါမှလည်းနှာခေါင်းကထိပြီးတော့ထွက်သွားအဲ့ဒါအစလည်းဆိုအကုန်လုံးသိရဲ့အများအနာမရှိဘူးတဲ့ခုဖောင်းတာပင်တာမှတ်တဲ့ဝိပဿနာအနေနဲ့ဖောင်းတာပင်တာမှတ်ရတယ်ဒီတိုင်းပဲပထမအစလုံးကဆိုလို့ရှိရင်ကောင်းတာပင်လာမှတ်မိအောင်ကတော်တော်ကြောင်းကြိုက်နေရတယ်ဒီထဲကနေပြီးတော့စိတ်ကတရားထွက်တော့သွားရည်လားနောက်သတိသမารိအားကောင်းလာတဲ့ခါကျတော့တရားထွက်မသွားတော့ဘူးကောင်းတာလေးဖောင်းစားကနေပြီးဖောင်းဆုံးတဲ့အောင်သင်တိုင်းပြီးလာပင်လာလေးပင်စားကနေပြီးပင်ဆုံးတဲ့အောင်သင်တိုင်းပြီးလာအဲ့ဒီမှာလဲအစလဲအဆုံးအကုန်လုံးသိရမှာဒီလိုသိရမှာကောင်းတာဆိုရင်ပင်လာပဲပင်လာဆိုရင်ဖောင်းတာပဲအဲ့ဒါဝိပဿနာမှာလည်းအတူတူပါပဲသဘောချင်းသိမ့်မကွာပါဘူးအတူတူပါပဲသူကအဲ့ဒီအစလည်းအဆုံးသိပြီးတဲ့အခါမာပြစ်လာမလဲဆိုလို့ရှိရင်ယူရင်ကြမ်းမ်းနဲ့ဝင်နေထွက်တဲ့တွေငြိမ့်စီရမယ်ဝင်နေထွက်တဲ့တွေငြိမ့်သွားမယ်ဒါတော့အသက်မရှူသလိုဖြစ်သွားလိမ့်မယ်အဲ့ဒါအတ္တမာရီနဲ့အတ္တမာရီအားကောင်းလာတာအတ္တမာရီအားကောင်းလို့ရှိရင်ဒါငြိမ့်သွားတယ်အဲ့ဒါညင်းသွားတဲ့ခါကျတော့ဝင်နေထွက်တဲ့တင်မရှိဘူးဆိုပြီးမမှတ်ဖဲနဲ့လည်းမနေနဲ့တဲ့တက္ကရာကညင်းကြတယ်အဲ့ဒီဝင်နေကြထွက်နေကြနေရမယ်စိတ်ကလေးစိုက်ပြီးတော့မှတ်နေရမယ်စိတ်ကလေးစိုက်ထားမှပဲဝင်တာမထင်ရှားရင်ဝင်တယ်လို့ဆိုလို့တော့မဖြစ်ဘူးထွက်တာမထင်ရှားရင်ထွက်တယ်လို့ဆိုလို့တော့မဖြစ်အဲ့ဒီနေရာမှာစိတ်ကလေးစိုက်ပြီးတော့ပြုတ်နေရမှာလို့မျက်စိနဲ့စူးစိုက်ကြည့်နေတယ်လို့အဲ့ဒီနေရာမှာစိုက်ပြီးတော့ကြည့်နေစိုက်ပြီးတော့ကြည့်နေလို့ရှိရင်
သိနေမွေ့မွေ့ဝင်တဲ့တွေထွက်တဲ့တွေသင်ကြားလာလိမ့်မယ်တဲ့ဥပမာအားဖြင့်နွားပြောက်တဲ့လူနွားချတာလို့လည်းပြောနွားပြောက်တဲ့လူဟာနေလည်းနေခြင်းလယ်သမားနွားကိုလွတ်ထားပြီးတရေတမောအိတ်နေတော့အိယာနိုးတဲ့အခါနွားမမြင်ဘူးဆိုလို့ချင်းနွားတွေတော့ပြောက်ပြီးမဲသွားပါလိမ့်မလို့ဆိုနွားတွေသွားမယ့်နေရာတွေလျှောက်ပြီးတော့လိုက်နေပေါ်ရမလို့ဘူးတဲ့အဲနွားတွေညနေပိုင်းရေတောက်နေကြရေရှိတဲ့နေရာဌာနရေစိတ်ကသွားစောင့်နေုံပဲအဲခါတိုင်းခါတိုင်းနွားရေတိုက်နေကြနေရပါလေညနေပိုင်းအဲဒီနေရာသွားစောင့်နေုံပဲအဲဒီနေရာသွားစောင့်နေညနေပိုင်းသူချိန်ကြတဲ့ရေတောက်ခွေကသူလာလိမ့်မယ်တဲ့နွားတွေအဲဒီမှာဖမ်းယူုံပဲအဲ့လိုပဲဝင်နေထွက်တဲ့တွေပြောက်ပြီးတော့နေတဲ့အခါမှာတခြားတစ်ပါးလိုက်ချနေဖို့မလိုဘူးတဲ့အကျိုးကတော့မနဲ့ထွက်တဲ့တည်းလည်းမရှိဘူးကြောက်ကုန်ပြီဆိုပြီးတော့မကျူးမမပဲနဲ့နေရတယ်လေအဲ့ဒီလိုလည်းမနေရဘူးလေကျူးကမှတ်ရတယ်အဲဝင်နေထွက်တဲ့နေရာလေးတိုက်ကြည့်နေတဲ့နေရာလေးကိုစိုက်ပြီးတော့အဲဒီမှာစိတ်ကလေးစိုက်ပြီးတော့ကတ်ထားသူကဝင်နေထွက်တဲ့ထွက်တဲ့ဝင်နေမရှိတဲ့ပုံကိုရှိတဲ့ပုံကိုတွေသူကရွေးချယ်ပြီးတော့ပြထားပါတယ်မိဝမ်းထဲမှာပရိသေနေစေပုံကိုမှာအသက်ရှူခြင်းမရှိဘူးလေဒီထဲမှာနှိမ့်မြုပ်နေတဲ့ပုဂ္ဂိုလ်သက်ရှိခြင်းမရှိဘူးမိမောတူနေတဲ့ပုဂ္ဂိုလ်သစ်ပင်မောလင်းကြလို့ယင်းနည်းလို့စတဲ့ချင်းအဲဒီတော့မိနေတဲ့ပုဂ္ဂိုလ်သက်ရှိခြင်းမရှိဘူးလေဒီထဲပုဂ္ဂိုလ်ဒီထဲပုဂ္ဂိုလ်ဆိုတော့ဘယ်သက်ရှိခြင်းရှိနေလဲသက်ရှိခြင်းမရှိဘူးလေသူတွေကဘုဒ္ဓဇံဝင်စားနေတဲ့ပုဂ္ဂိုလ်ဇံက၄ပါးရှိတယ်အခုအနာဘာနာကအထုံးအဲဒီဇံလည်းရောက်ပါတယ်သရုပ်ရဇံဝင်စားနေတဲ့ပုဂ္ဂိုလ်သက်ရှိခြင်းမရှိဘူးယူပဗိမာတိအယူပဗိမာတိအယူပဆိုတာနာညီတဲ့ပြောကြမလို့ပါဘူးယူပဗိမာတိအယူပအယူပဗိမာတိမှာရောက်နေတဲ့ဗိမာတိမှာသက်ရှိခြင်းမရှိဘူးနိရောဓသမာပဝင်စားနေတဲ့ပုဂ္ဂိုလ်သက်ရှိခြင်းမရှိဘူးလေအသက်မရှိတဲ့ပုဂ္ဂိုလ်ခုနဦးရှိအခုအာနာပါနာရှုနေတဲ့ပုဂ္ဂိုလ်အဲ့ဒီခုနဦးတည်းမှာပါဘူးဒီဝမ်းနဲ့ပြည်တယ်နေလည်းမဟုတ်ရေတဲ့မင်းမြုံလာလည်းမဟုတ်မိမော့တူဝေပြီးတော့မိတ်နေလာလည်းမဟုတ်ပြီးတော့သေးနေလာလည်းမဟုတ်သရုပ်တဇံဝင်စားနေတာလည်းမဟုတ်ဇမားလည်းမဟုတ်ညောရသမဘဝင်စားနေတာလည်းမဟုတ်ဆိုတော့သတ္တဝင်နဲ့ကြည့်ရမှာပဲငါတတိညာအားနဲ့လို့မထင်တာပဲလို့ဒါလို့အောင်းမိပြီးတော့အဲ့ဒီဘယ်လိုဝင်လဲတိုက်နေရနေရလေးကစောက်ပြီးတော့ကျူရမယ်တဲ့ဒီနေရာလေးမှာစိတ်ကလေးစိုက်ထားရုံပါပဲခေါင်းကဟိုနွားတွေပြောက်တဲ့ပုဂ္ဂိုလ်ကရေတောက်လာမယ်ရေကန်နာကသွားပြီးစောက်နေတယ်လို့ပဲနည်းပြီးလို့ပဲအဲစိုက်ပြီးတော့နေလို့ရှိရင်တတိဟာတတိကောင်းလာတဲ့အခါကျတော့ပိန်မွေးတဲ့ထွက်တဲ့ဝင်တဲ့ကလေးတွေပိန်နေမွေးမွေးတိုက်ခိုက်တာလေးတွေပေါ်လာနေတယ်နောက်ကျတော့လည်းထွက်တဲ့ဝင်တဲ့ကကြားလာတာလည်းရှိမှာပါပဲအခုယောဂီပုဂ္ဂိုလ်တွေမှာဒီလိုပဲသောတဝင်တဲ့သင်္မေလို့ဖောင်းတာပြင်တာတွေကြောက်နေတဲ့ကရှိတယ်။ဒေါကြီးဒီခဏခဏပြောပါတယ်။အဲပြောတယ်သူဖောင်းတာပြင်တာမရှိဘူး။မှားရဘူး။မှားလိုက်ရင်ဖောင်းတာပြင်တာကြောက်သွား။ကြောက်သွားတော့ဒီပြညာတွေမှတ်သိရတယ်မဖောင်းတာပြင်တာကြောက်သွားလို့ရှင်းရင်ထိုင်တာရှိတာမှားထိုင်နေရှိရဲ့ထိုင်နေနေရမှားလိုက်တကူလုံးပေါ့။ထိတဲ့နေရာကတော့ဒီနေရာကညာဘက်ကပြည့်ဘယ်ဘက်ကပြည့်ဒီနေရာရှိတာကိုမှားလိုက်ထိုင်နေရှိရဲ့နောက်တစ်ခါထိုင်နေရှိတယ်ဆိုတော့ဒီနေ့ဒီနေရာတွေ့မှာဒီနေရာထဲမှာရင်တွေ့လုံးအကြည့်နေလို့ဝိရိယအားနေရတယ်ဝိပဿနာအရာမှာကျွတ်မှရတဲ့အာယုံနည်းလုံးအကြည့်လို့ရှိရင်တကူတည်းပြည့်တယ်နှစ်ကူတည်းပြည့်နည်းလုံးအကြည့်လို့ရှိရင်ဝိရိယအားကရော့ပြီးသမာဓိအားများနေတာသမာဓိအားများလို့ရှိရင်ညာမဖြစ်ဘူးအဲကြောင့်ဝိရိယအားများအောင်လို့လည်းအထုပ်ရတယ်သမထကမ္မထမှာတော့အာယုံညားလို့မကြိုက်ဘူးအာယုံညားလို့ရှိရင်သမารီအာရော့ကျောင်းကျဆက်ရတာနဲ့ဝိရိယအားကညာသမารီအာရော့သမารီအာရော့လို့ရှင်ရှင်ဥသာရသမารီတို့ဘနာသမารီတို့ဇာနေပါလေကသူကရုပ်တရားမရောက်ဘဲနဲ့မလိုဘူးပဲနဲ့ဖြစ်တယ်ဒါကြောင့်သမထကမ္မထမှာတခုရီတော့အာရော့ပဲအာရော့ယူပါခြေသာလောမနခဒါနာစသည်ဖြင့်ဒီလိုအာယုန်ညားပြန်မယ်နောက်ဆုံးကြတော့တခုရီတော့အာယုန်မှာစိုက်ယူရတာပဲထင်ရှားဆုံးအာယုန်လေးတခုပဲစိုက်ယူရတယ်အဲ့ဒီမှာဇံရတာသမထကမ္မထကဒီလိုအောင်တခုကြီးမှာဇာရအာယုန်နဲ့များရင်ဇာမရဘူးဘုရားကုံနဲ့အာယုန်ပြုနေတာ
ဘုရားကုံတွေကများနေတော့သမထတော့သမထပဲဒါပဲမဲ့လို့ဘုရားကုံတွေများနေတဲ့အတွက်သမာဓိကထက်တဲ့တဏ္ဍကောင်းကောင်းကြီးမဖြစ်ဘူးဇံဇံအပနာသမာဓိတောင်မရဘူးဥစ္စာရသမာဓိလောက်ပဲရတယ်အဲဒါကျမ်းဂန်တွေကပြထားပါလေအဲတော့သမထကမ္မထဆိုရင်ဒီကုတီတော့အာယုံအောင်ပြရတယ်တချို့အရာထဲမှာလူပုဂ္ဂိုလ်တွေကပြောရတယ်ဒီအားဆိုတာဧကောရမောတကုတီတော့တရားရှုရတယ်တို့ကပြောကြတယ်အဲဒါကကျာဏနာတိဒီပြောတာဟုတ်ပါဘူးသူတို့စိတ်ကူးနေတယ်လို့ပြောနေတာဧကောရမောတကုတီတော့တရားရှုရတယ်ဆိုတာအဲဒီသမထမှာဟုတ်တယ်ဝိပဿနာတော့တကုတီရှုရတာမဟုတ်ဘူးဒါနဲ့ဘုန်းကြီးများတို့ကမြင်နိုင်ကြတဲ့ဓဝါ၆ပါးပေါ်တိုင်းယုံနာနေရှုရမယ်ဆိုတဲ့ဥစ္စာတို့ကသဘောမကျအောင်ဧကောရမောမဟုတ်ပဲဖြင့်တကုတီမဟုတ်လို့တဲ့အောင်နေများနေလို့ဒီဥစ္စာသမာဓိမဖြစ်ဘူးသမာဓိမဖြစ်ဘူးသာတရားသဘာဝမကြဘူးဆိုပြီးတို့ကပြောကြတယ်။သမာဓိလည်းဖြစ်တယ်တော့တော့ဖြစ်ပါလေ။ဇာန်သမာဓိတော့မရှိဘူးမှန်တယ်လို့ကသူတို့ပြောတယ်။ဇာန်သမာဓိဖြစ်အောင်လည်းအထုတာမဟုတ်ဘူး။ဇာန်တော့မရှိဘူး။မာသမာဓိဖြစ်တဲ့ဝိပဿနာသမာဓိဖြစ်တဲ့ခဏိကသမာဓိခေါ်တယ်။ခဏိကသမာဓိကရှုခိုက်ကလေးပဲ။ဒီအာယုံရှုဒီအာယုံပေါ်မှာခိုက်တာလည်းတည်တာ။ဟိုအာယုံရှုဟိုအာယုံပေါ်မှာခိုက်တာလည်းတည်တာ။အဲသူခိုက်တာနဲ့သူခဏခဏလေးတည်တယ်။ခဏိကသမာဓိခေါ်တယ်ဝိပဿနာသမာဓိ။အဲဒါကတော့သောအချုပ်ပါပေါ်တိုင်းပေါ်တိုင်းလိုက်ပြီးတော့ရှုရဝိပဿနာဆိုတာအာယုံတစ်ခုတည်းသိအောင်လို့ရှုတာမဟုတ်ဘူးဝိပဿနာဆိုတာမိမိသဏ္ဍာန်ရှိတဲ့သောအချုပ်ပါကစိတ်တိုင်းစိတ်တိုင်းယုံနာနေအကုန်လုံးသိရမှာတတ်နိုင်လို့ရှိရင်ဖြင့်အကုန်လုံးကျွမ်းမဲ့ကိုသိရမှာဒါပေမဲ့လို့ပါရမီညာရှိသလောက်ပဲပြီးပါတယ်တချို့ပုဂ္ဂိုလ်ဓာလေးပါးလောက်ပြီးတာလည်းရှိတယ်အဲဒီပါရယုတ်တွေပါတယ်အသေးစိတ်တွေမပြီးပဲနဲ့အဲဒီလိုဓာလေးပါးလောက်ပြီးတာလည်းရှိပါတယ်အာပါရမီညာလိုက်ပြီးတော့ဖြစ်ပါတယ်တန်းနိုင်လို့ရှိရင်တော့အကုန်လုံးသိရမှာပဲနည်းနည်းသိလေလေသူကကောင်းနေနေပဲအကုန်လုံးယုတ်တရားနံတရားတွေအနိစ္စဒုက္ခအနတ္တသဘောတွေကြီးတယ်ပဲဆိုတာအကုန်လုံးသိဘူးလားလို့ပါဒါကြောင့်ဝိပဿနာယာမတော့ဧကောဓမောမဟုတ်ဘူးအဲရှိတဲ့နေရာတရားတွေအကုန်လုံးရှိရတာဧကောဓမောဘာဝေတာဘောဒွေဓမ္မဘာဝေတာဘာစသည်ဖြင့်ဟောတဲ့တရားတွေရှိပါတယ်အဲ့ဒါကဧကောဓမောကြီးတဲ့မဟုတ်ပါဘူးဒွေဓမ္မလည်းရှိတာပဲတယောဓမ္မသုံးခုလည်းပွားရမယ်ဆိုတာရှိတယ်အဲအဲ့ဒါကလည်းပြီးတော့ပွားရမယ်တရားတွေပါရှုရမယ်တရားတွေမဟုတ်ပါဘူးပွားစီရမယ်တရားတွေဧကောဓမောဆိုလို့ရှိရင်ကာယကတာတတိယအနာပါနာတတိယအဲ့ဒီတတိပွားရမယ်ဒွေဓမ္မဆိုလို့ရှိရင်သမထနဲ့ဝိပဿနာနှစ်ခုကိုပွားစီရမယ်တယောဓမ္မဆိုလို့ရှိရင်လည်းသမာဓိသုံးပါးကိုပွားစီရမယ်စသည်ဖြင့်အဲ့ဒီလိုသူ့အရာလေဆိုတာရှင်းဟောထားတာလေခုလည်းရှိတာပဲ၅ခုလည်းရှိတာပဲ၆ခုလည်းရှိတယ်၇ခုလည်းရှိ၈ခု၉ခုအဲ၁၀ခုဒါသဓမ္မဘာဝိဒါပဲ၁၀ခုသောတရားပွားစီရမယ်လည်းရှိတယ်ဧကရသဓမ္မဘာဝိဒါပဲ၁၀ခုရှိအောင်ရှိပါတယ်ငုတ္တရငုတ္တရနိဂေမဟောတာတို့ကသူကလည်း၁၀တပါးပဲသုံးသွားတယ်အဲ့ဒါကပွားစီရမယ်တရားတွေကျွရမယ်တရားတွေမကျွရမယ်တရားတွေကတော့ဝိပဿနာရာမှာဆိုရင်ခန္ဓာ၅ပါးယုံနာတရားတွေအကုန်လုံးကျွရတာပါပဲဘယ်တရားတစ်ခုတည်းသာရှိရမယ်ဒိဋ္ဌိတရားတွေမရှိရဘူးလို့အကန့်အသတ်မရှိဘူး။ဒါကြောင့်ဝိပဿနာရာမှာတော့တော်အား၆ပါးပေါ်တိုင်းပေါ်တိုင်းကိုရှိရတယ်။ခုသမထသမာဓိရာမှာတော့အာယုန်လေးတစ်ခုတစ်ခုပဲရှိရတယ်။ကတိုင်းဆိုရင်လည်းကတိုင်းတစ်ခုတည်းပဲလို့ရတယ်။နှစ်ခုသုံးခုဟိုရှိသည်ရှိလို့လို့မဖြစ်ဘူးသူက။ဒီခုချင်းပဲရှိရတယ်။အတုပဆိုရင်အတုပအာယုန်တစ်ခုတည်းပဲရှိရတယ်။အခုအာနာပါနာရှိတယ်ဆိုတော့လေဝင်တဲ့နဲ့ထွက်တဲ့ကတော့နှစ်ခုဆိုရင်လည်းတစ်မျိုးတည်းပါပဲသူကတော့ဝင်လိုက်ထွက်လိုက်ဝင်လိုက်ထွက်လိုက်ဆက်ရည်ပဲသူကတစ်မျိုးတည်းလေ။သူကတစ်ဆက်တည်းပဲသူကထင်တယ်။အဲ့ဒါကြောင့်တခုတည်းပဲသူကရှုရတယ်။အဲဒီလိုရှုပါများတဲ့အခါမှာသုမပြောတဲ့တိုင်းယူရင်းကြမ်းတဲ့ပိန်မွေသွား။ပိန်မွေလို့ပျောက်သွားတဲ့အခါသွက်သွဝင်တဲ့လုံးမပျောက်သွားတဲ့အခါရှိနေမယ်။ပျောက်သွားပြီမဲ့လို့စိတ်မပြင်းနဲ့။အဲဒီသွက်သွဝင်တဲ့ခိကိနေရနေရာလေးပဲသူစိုက်ပြီးတော့ရှုပါတဲ့အဲ့ဒါလေးစိုက်ပြီးတော့ရှုနေခွန်းကဟိုနွားပျောက်တဲ့လူနွားတွေရေတောက်လာနေကြသေးတယ်ရေကန်ရိုးရနေပြီးစောင့်နေတာလို့ဒီနေရာအောင်နေပါတယ်တော့ကြပေါ်လာပါလိမ့်မယ်။အဲ့ဒါနဲ့ဆိုတာဟောပါ။ပေါ်လာတယ်တော့ကြတော့ပေါ်လာတဲ့ခါကျတော့ဝင်နေတဲ့တွေ့တယ်သူဆိုင်ပြီးတော့ရှိတော့အဲ့ဒီအဲ့တော့ဆိုလို့ရှိရင်ပฏิဘာဂနမိလည်းသင်တတ်ပါတယ်။ပฏิဘာဂနမိ။ပฏิဘာဂနမိဆိုတာပထမကဝင်နေထွက်တဲ့နဲ့အလားတူဖြစ်တဲ့နမိ။မှဝင်နေထွက်တဲ့အတိုင်းမဟုတ်ဘူး။သူတို့ကြာကြာဖြစ်လာတဲ့နမိ။ပထမကဝင်နေထွက်တာကတော့တိုက်ရုံရှိရုံမျှပဲတိုက်ရှိပြီးတော့နေတဲ့လေသဘောနောက်အဲ့ဒီပฏิဘာဂနမိတ်အနေနဲ့သင်လာတာကတော့ဒီသူစေကြပြီဆိုတော့သူလည်းကျန်းကျန်းဖြစ်ပြီးတော့သင်လာတယ်။သူလည်းနူးနေတာဒုမီမှုဖြစ်ပြီးတော့သင်လာတယ်။ကျန်းကျန်းဖြစ်ပြီးတော့သင်လာတဲ့ပုံစံတွေများအဲ့ဒီတကားတာဟောတာ။အဲ၎င်းမှာဒီနေ့ဌာနတိုက်ခိုက်ပြီးတော့
ဝါယိုးများဝါယိုးများတို့ဝါယိုးများတခါလဲဝင်လိုက်ထွက်လိုက်တယ်သူချောင်းပေါ်တယ်သူချောင်းဝါယိုးဆိုတော့ဝါရောကပုဂ္ဂိုလ်ကြီးနားလဲအောင်လို့ပြောထားတယ်နဲ့ဒီပါရဲ့ဝါပင်မြင်မှုတဲ့ပုဂ္ဂိုလ်ခက်တာပဲလို့သာတို့ချောင်းသဘောပါပဲဝါယိုးဆိုတာတို့ချောင်းပါပဲဟုတ်သားအဲဒီလူကြောင့်နှကောင်းနဲ့ဝင်လိုက်ထွက်လိုက်နဲ့တိုက်ပြီးတော့ဝင်ထွက်တယ်လေကြမ်းကြမ်းတယ်လို့လည်းတွေ့ရတယ်။အဲဒါတကယ်ချင်းမင်းတို့များလို့တကယ်ချင်းမင်းတို့ကတော့ဒီတကားကလန်ကတော့အရာတိုင်းအရာတိုင်းရှိအိမ်တိုင်းအိမ်တိုင်းရှိတယ်။အဲနှကောင်းနဲ့တကယ်ချင်းမင်းတို့လည်းထိုးနေတယ်လို့ပြောတယ်ဝင်လိုက်ထွက်လိုက်တိုက်ခိုက်ပြီးတော့အဲဒီကြမ်းကြမ်းဖြစ်ပြီးတော့လည်းသင်တတ်တယ်။ငူးညံ့ညံ့တင်းတင်းမွေ့မွေ့ဖြစ်ပြီးတော့ဝါကွမ်းများလို့ဝါကွမ်းဆိုင်များလို့ဝန်တော့ဘဝကတော့ဘိုင်းတော့များလို့ပြောတယ်ခင်ဗျာအဲ့ဒါနူးနူးညံ့ညံ့လေးသာလာရရာလေးနှာခေါက်မှာတိုက်ပြီးတော့ဝင်သွားလိုက်တိုက်ပြီးတော့ထွက်သွားလိုက်ဒီမှာအဲ့ဒီလိုလေသင်္တဲ့လေးချောင်းများလို့လေးချောင်းကလည်းလေးလေးနေရာနဲ့တိုက်ပြီးတော့ကလည်းဝင်လိုက်ထွက်လိုက်ဒီလိုလေသင်္တဲ့မိကိုညွန်များလို့အဲမိကိုညွန်များမိကိုကိုယ်ကိုညွန်လေးနူးနူးညံ့ညံ့လေးအဲ့ဒါကတော့နှာခေါက်မှာတိုက်ခိုက်ပြီးတော့ဝင်နေတာဘုရားနာနဲ့ထင်တာအရောင်ဆင်းတယ်လေခင်ဗျာသွားတော့မယ်အကြောင်းဆရာကြီးလည်းပဲမြတ်စွာဘုရားကတော့ဆရာကြီးဆရာကြီးဘာလဲဗရမညာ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 လုံးကြီးဖြီးထားတဲ့ဗရမညာလားဒီလိုလဲခင်ဗျာဘလဲဗရမညာလို့လဲဒီလိုလဲခင်ဗျာအဲဆောက်လုံးခေါ်တဲ့သလွယ်ကျိုးတို့ဒီကသုံးတဲ့ဥစ္စာတွေအဲလည်းလည်းမှာပိုင်းတဲ့ကျိုးအဲ့ဒီကျိုးမျိုးကျိုးမျိုးကျိုးမျိုးလိုလည်းပဲဝင်လိုက်ထွက်လိုက်တယ်မှာအမြင်ကြီးဖြစ်ပြီးတော့ရှင်းနေတာလေအရောင်လင်းနဲ့ဝိုင်းဝိုင်းပင့်ကူအိမ်များလိုလည်းဝိုင်းဝိုင်းကြီးဖြစ်ပြီးတော့လည်းရှင်းရတယ်ဒါသာပင်ကြပင်လိုများလည်းဝိုင်းဝိုင်းကြီးဖြစ်ပြီးတော့ရှင်းရတယ်ရေများလိုလည်းပဲရှင်းရတယ်ရေရောင်လိုရေရောင်များလိုလများလိုနေများလိုလည်းဒါတွေကတော့အနာဆက်တံတဲ့ပုံစံတွေရှင်မှာလလိုနေလိုတခါလည်းဝင်ဝင်လင်းလင်းကြီးဖြစ်ပြီးတော့နှကောင်းမှာရှင်းတယ်ဒီလိုရွယ်လုံးကြီးများလို့ဒီလိုလည်းသင်တာတဲ့အဲဒီလိုသင်လာတဲ့ဥစ္စာပฏิပါဒနမိခေါ်တယ်တဲ့ဒါသတ်တော်ဝင်နေအဲဒီကြတော့အဲဒီကြတော့အခုကြောင်းကြောင်းမဆက်ရပါဘူးအဲဒါလေးကိုစိုက်ပြီးတော့ကြည့်နေရုံနဲ့သူကအဲဝင်လိုက်ထွက်လိုက်ဝင်လိုက်ထွက်လိုက်နှာခေါက်မှာတကားတဲ့ပုံသဏ္ဍာန်ကြီးနဲ့သူကလာတင်အဲဒါသူ့စိုက်ပြီးတော့ကျူနေတဲ့အခါမှာနိဝရဏတွေကင်းစင်တယ်ကာမိသဏ္ဍာန်နိဝရဏကာမအယုန်တွေသွားတဲ့စိတ်ကြီးပဲအစတုန်းကဝင်နေထွက်တယ်ဝင်နေထွက်တယ်စမှခါသာဆိုရင်ဒီကဝင်နေထွက်တယ်လို့နှလုံးသွင်းနေရင်အိမ်ရောက်သွားတဲ့ခါလည်းရှိမှာပဲဟိုလူနေသွားစကားပြောတဲ့ခါလည်းရှိမယ်ဟိုပစ္စည်းကိုရအောင်သွားရှာတာနဲ့ဝယ်တာနဲ့ရောင်းတာနဲ့ဘယ်လိုအားတွေလည်းရှိနေမှာပဲအဲဒါကာမိသန္တာတွေခေါ်တယ်အဲဒီထဲမှာပြောဆိုမတဲ့လို့အစင်မသိလို့စိတ်ဆိုးနေတာလည်းပဲတစ်ခါတခါပါအောင်မှာဟိုကအရင်ကပြုလို့ဘူးကျန်လို့ဘူးလည်းပြန်စဉ်းစားပြီးစိတ်ဆိုးတာလည်းပါလိမ့်မယ်ဇာဝရခေါ်တယ်ကာမိသန္တာနိဝရဏဇာဝရနိဝရဏနောက်တည်းကရှုနေရင်နဲ့ရင်ကြီးလာတဲ့သဘောကျော်ရဲလာတဲ့သဘောရှိမယ်ဒီနာမိတာခေါ်တယ်။နောက်ဒီထဲကနေပြီးတော့စိတ်ဟိုရောက်လဲပြရောက်လဲမတည်ငြိမ်ပဲဖြစ်နေတာဥဒိစ္စခေါ်တယ်။ကိုမာယဉ်မှုလေးတွေရှိတော့ပြန်စင်းစားပြီးစိတ်ပူပန်နေတာဥဒိစ္စကိုကုစခေါ်တယ်။ဒီလိုရှိနေလုံကတရားအတက်မှမဟုတ်ပါလေလားပြစ်မှမဟုတ်ပါလေလားငါရှိနေတာမှမမှန်ရည်လားစသည်ဖြင့်အဲဒီလိုစဉ်းစားဝေဘာနာကဝိသိကိစ္စခေါ်တယ်အဲနိဝရဏ၅ပါးတွေကာမိသနာနိဝရဏ၊ဇာဝရနိဝရဏသီနာမေရနိဝရဏဥဒိစ္စကုသနိဝရဏဝိသိကိစ္စနိဝရဏဇေနိဝရဏ၅ပါးတရားတို့ကသာဖြစ်တာပဲအခုဝိပဿနာကျူတဲ့ပုဂ္ဂိုလ်တွေလည်းဒီတိုင်းပဲဖောင်းနေပိန်နေမှန်နေရင်ဒီလိုပဲစိတ်ကကြားထွက်တာဟောလူဉာဏ်နဲ့တရားတွေစိတ်တွေကာမေသန္တာတွေဒါတွေမှတ်ပြီးတော့ပြရတယ်ဒီမှာတော့အဲဟိုသမထဘိုင်းမှာတော့အဲ့ဒီတော့မှတ်ဖို့ရတော့မလိုဘူးသူကအမှအဲ့ဒီဖြစ်ပေါ်လာတဲ့စိတ်တွေတော့သူ့ကိုမလိုဘူးသူကတော့သမထကသမထကတော့သမထအာယုံမှာစိတ်ကလေးဒီဖို့ပဲလို့လေ။ဒီကဝင်တယ်ထွက်တယ်လို့ရှုနေရင်စိတ်ကတခြားရောက်သွားရင်သတိရလို့ရှိရင်ဒီဝင်တယ်ထွက်တယ်အာယုံလေးပြန်ပြီးရှုအောင်လေ။ကိုယ်စိတ်ကလေးမှတ်ဖို့ရမလိုပါဘူးသူကတော့သူကဝိပဿနာမဟုတ်ပဲဟုတ်။သူကတော့မလို။အဲဒီပြန်ပြီးတော့ရှုအောင်ပဲ။ဒီပြန်ပြီးတော့ထားတော့ကြစိတ်ကဟိုပြန်ထွက်သွားပြန်ပြီးသတိရတဲ့အခါဒီပြန်ထား။အဲဒီလိုစိတ်ကလေးဟိုရောက်လိုက်ဒီပြန်ထားလိုက်ဟိုရောက်လိုက်ဒီပြန်ထားလိုက်ဒီလိုလုပ်နေရတာအဲဒီလိုလိုနိုင်နေတဲ့ခါကာလကြတော့ခုနပြောတဲ့ပရိဘာဂနမိတ်စီရောက်တဲ့ခါကြတော့မသွားဘူးစိတ်တွေဘယ်မှမသွားတော့ဘူး။ဒါကြောင့်မို့လို့ခုနအာယုန်ဒီပီပီတတ်တာထင်လာတာ။ခုနသက်သက်ဝင်တဲ့တရားအယောင်လင်းနေတယ်ကွာ။ကြီးကြီးလင်းလင်းတန်းတန်းရှင်းရှင်းတကားတဲ့အဲဘိုင်းမင်းချာချာနှင်းချာချာတကားတဲ့ရှင်းပြီးတော့နေတာ။အဲဒါပရိဘာဂနမိတ်တဲ့။ယောရဏကားပါပ
ကင်းစင်သည်အဲ့ဒီနိဝရဏ၅ပါးကင်းစင်တဲ့အာယုံမှာစိတ်နဲ့အာယုံနဲ့ရဘူးတဲ့တပေါင်းနဲ့ဖြစ်တဲ့ခဲ့လို့အာယုံနဲ့စိတ်ကလေးဝင်သွားတယ်လို့စိတ်ထဲမှာအဲဝင်တယ်လို့ကပ်ပြီးတော့တီးနေတဲ့ခါကာလမှာဇံဖြစ်တယ်တဲ့ပထမဇံဒုတိယဇံတတိယဇံသတိဇံဇံ၄ပါးဆိုတာသမထအာယုံသမထကမ္မထအာယုံမှာသူးစိတ်စိတ်ကပ်ပြီးတော့တီးနေတာပါပဲဒီကလေးကြံနေဖြစ်ပြီးတော့ငြင်းပြီးတော့တီးနေတယ်သူးဆိုင်တမှုကာယေရှုဇံဟုခေါ်သည်ဇံဆိုတာဟာဇာယတိဇာနာဇာယတိကာယေရှုတာဤဇာယတိဥပနိဇာယတိအာယုံကိုကာယေရှုတာဤဒီရောဇာနာအာယုံလေးကိုစိတ်ကလေးရတဲ့ခါလဲကပ်ပြီးတော့မခွာမခွဲပဲနဲ့ဆက်ဝင်ပြီးတော့ရှုနေတဲ့သဘောသူးဆိုင်ပြီးတော့ရှုနေတဲ့သဘောဇံပါပဲဇံဆိုတာသူတို့ကြားကြမဟုတ်ဘူးဒါဆိုတာစိတ်ကလေးသူရှုရမယ့်အာယုံမှာတည်ငြိမ်ပြီးတော့ကပ်ပြီးတော့ရှုနေတာကဒါဇံလို့ခေါ်တယ်သူစိတ်တမှုကပ်ရေးရှုဇံဟုခေါ်သည်ဆံဘုရားကဒီကဒီနေ့တရားတွေထဲမှာဘုန်းကြီးကသံဘုရားတွေပြေးဘူးလားပါဘူးဆိုလဲဆိုဘူးလားပါဘူးဒီရုပ်ကြီးတွေဒီစားပဲတဲ့တော့မပါဘူးအဲ့ဒါလေးဆိုရအောင်သူစိတ်တမှုကပ်ရေးရှုဇံဟုခေါ်သည်သူဇိုက်တမှုကပ်ရေးရှုဇံဟုခေါ်သည်သူဇိုက်တမှုကပ်ရေးရှုဇံဟုခေါ်သည်ကျူးတင်ကျူးလိုက်တဲ့သမထအာယုံကိုစူးစူးဆိုင်တဲ့ကားပြီးတော့ကျူးနေတာအာယုံနဲ့စိတ်ကလေးနဲ့တခါတည်းအင်းစင်ငိမ့်ပြီးတော့ကပ်ပြီးတော့စင်ငိမ့်ပြီးတော့လည်းငိမ့်တဲ့နေရာမှာမိတော်ကလေးနဲ့ထုံတာငိမ့်နေတာသူ့အာယုံနဲ့သူကပ်ပြီးတော့တီးနေအဲ့ဒါဇာမဲတဲ့ဒီဇာကလည်းနှစ်မျိုးရှိတယ်အာရမဏုပနိဇံလက္ခဏုပနိဇံအခုသမထအာယုံမှာရှိတာကအာရမဏုပနိဇံခေါ်တယ်ဒါကလောကီဇာမဲကုဇာလက္ခဏုပါဏိဇံဆိုတာဝိပဿနာပဲယုတ်တရားနံတရားသဘာဝလက္ခဏာလေးတွေကိုရှုတယ်အနိစ္စဒုက္ခအနတ္တလက္ခဏာလေးတွေကိုရှုတယ်အဲ့ဒါကလက္ခဏုပါဏိဇံခေါ်တယ်သမထအာယုန်နမိတ်ကိုစောစောနေနေကပ်ပြီးရှုနေတာကမေဂုတ်ဇံ1205ယုတ်နံသဘောတရားတွေရဲ့လက္ခဏာလေးတွေကိုကပ်ပြီးတော့ရှုတာပိုင်းခြားပြီးသိနေတဲ့သဘောလေးကဒါကလက္ခဏုပါဏိဇံဒါဝိပဿနာပဲဒီညေယုံမြရှုနေတာသမထဇံခေါ်သည်တဲ့ဒီညေယုံမြလေးရှုနေတာတို့အာယုံလေးစိတ်ကလေးဒီညေယုံငိမ့်နေယုံမဲ့ခုဝင်နေဖွက်တယ်လို့ရှုတော့ဝင်နေထွက်တဲ့အာယုံလေးစိတ်ကလေးဒီယုံမဲ့ဘာမှပိုင်မဲ့ချေချာသူ့ချာတိတာမပါဘူးသူကစိတ်ညေယုံမြပဲအဲ့ဒါကသမထဇံနဲ့မေဂုဇံခေါ်တယ်ဆိုရမယ်ဒီညေယုံမြညုနေကသမထဇံခေါ်သည်ဒီညေယုံမြညုနေကသမထဇံခေါ်သည်ဒီညေယုံမြညုနေကသမထဇံခေါ်သည်အနာပါနာမှာရှုလို့ပရိဘာဂနမိတ်ခေါင်းကသတ္တဝင်တဲ့နမိတ်ဟာသူတူချာချာဖြစ်ပြီးတော့ထင်းလာတော့အဲ့ဒီသူချာဖြစ်တဲ့အာယုံမှာစိတ်ကလေးကုကာပြီးတည်ငြိမ်ပြီးတော့နေလို့ရှိရင်သမထဇာမာပဲအဲ့ဒါပထမဇာဒုတိယဇာတတိယသရုဒ၄၀ရှိတယ်ပထမဇာကဝိတက်ဝိသရာပိဋိဒုက္ခဧကဂရဇာယင်္ဂ၅ပါးအပေါင်းမဲ့ဝိတက်ဉာဏ်စီစဉ်းစားမှုလဲဉာဏ်စီမှုပါတယ်ဝိသရာစဉ်းစားသုံးသပ်မှုပါတယ်ဉာဏ်စီစဉ်းစားပီတိနှစ်သိမ့်မှုအားရမှုပါတယ်။ကျန်စားနှစ်သိမ့်ဘွား။အဲဒီလိုချိန်မှာကိုယ်ရဲ့စိတ်ထဲမှာတခါတည်းနမနာနေလို့ထင်လို့ကောင်းနေတဲ့သဘောဝိပဿနာရှိတဲ့ပုဂ္ဂိုလ်တွေလည်းတွေ့ပါတယ်ဒီပီတိက။နမနာနေထိုင်ကောင်းတယ်ဘယ်လိုကောင်းမှမကောင်းဘူး။ကျန်စီစဉ်းစားနှစ်သိမ့်မှုပီတိပါတယ်။ကျန်စီစဉ်းစားနှစ်သိမ့်ဘွား။
ကောင်းစားချမ်းသာသည်တဲ့ကောင်းစားချမ်းသာချမ်းသာတာပဲလို့ရင်းမှာအဲ့ဒီအဲ့ဒီချင်းကလည်းစိတ်ကလေးတဲ့ချမ်းသာတဲ့စင်စင်ပြလို့နေတယ်အဲ့ဒီဟာဝိတေဝိသရပီတိဒုက္ခရာဇိုင်းက၄ပါးဧကဂတာဆိုတဲ့သူစိုက်ပြီးတော့နေတယ်ဒီကက်ကတာခေါ်တာတပါးအဲ့ဒါတပါးနဲ့ပေါင်းလို့ရှိရင်တိုင်းက၅ပါးသူရရတဲ့သူစိုက်ဝင်ငါရင်ပါဇာမီတွေ့ကြရကျူတိုင်းကျူတိုင်းအာယုံမှာဟိုသက်သက်ဝင်တဲ့ကျူသက်သက်ဝင်တဲ့အာယုံအဲ့ဒီမှာသူရအာယုံမှာသိကလေးတစ်ခါတည်းကဝင်တာတန်ရတဲ့ပုဂ္ဂိုလ်ဆိုရင်ကိုရာသီးသားအယုံတွေကလည်းနှလုံးသွင်းလိုက်စိတ်ကလေးရတဲ့ခါတည်းကတ်တယ်ဆိုအဲ့ဒီရင်းကြီးတော့ဒီသွားတော့ကတိုင်းဆိုရင်လည်းကတိုင်းအယုံကိုနှလုံးသွင်းလိုက်ကတိုင်းအယုံကိုကတ်ပြီးတဲ့ခါတည်းဒီသွားစိတ်ရင်းအယုံမတော့ဘူးခါတည်းကတ်တယ်ဒီသွားတော့တန်လိုက်များနဲ့တန်များနဲ့ဝင်နေမိကသွားတဲ့ခါကလည်းဖွဲ့ပြီးတော့ကတ်သွားတယ်လို့သူ့အယုံထဲမှာစိတ်ကလေးကတ်ပြီးတော့ပြီးသွားတယ်အဲ့ဒါကိုသူ့ရာရာနဲ့သူ့စိုက်ဝင်သူ့စိုက်စိုက်ဝင်တော့တာသမာဓိဒီကြက်ကြက်ကအဲဒီအင်္ဂါ၅ပါးဟာပထမဇာမေ။ယံစီဝိကျက်စဉ်းစားအဲယံစီဆိုတာအဲဒီသူထတဲ့ဝင်တဲ့ဆိုရင်ထတဲ့ဝင်တဲ့နမိတ်ကလေးကိုယံစီတဲ့သဘောနဲ့ပါတယ်။အယုံပေါ်အောင်ကျမ်းယူရတဲ့သဘောနဲ့ပါ။အဲဒီအယုံလေးကိုစဉ်းစားနေတဲ့သုံးတာနေတဲ့သဘောနဲ့ပါတယ်တကယ်။ပြီးတော့ဒီအယုံလေးအာရုံကြီးနှိမ့်သိမ့်အားရပြီးတော့ဒီလုတ်ထိုင်လို့ကောင်းနေတဲ့သဘောနဲ့ပါတယ်။သိတဲ့မှာကျွင်းပြီးတော့ချမ်းသာနေတယ်ရှင်ပြချမ်းသာပြီးတော့နေတယ်ဘောလဲပါတယ်သူ့ရဲ့အာရုံထဲမှာစူးစိုက်ကပ်ပြီးတော့နေတယ်အကျက်ကြတာလည်းပါတယ်အဲဒီငါ၅ပါးအပေါက်မှာဘုရားဇာမဲလို့ဆိုလိုပါတယ်ပါဠိလိုဆိုလို့ရှင်တော့ဝိတ္တဝိဇာတိတုဟာရေကြတာတွေတော့ကြည့်ထားလည်းရပါတယ်ဒါပေမဲ့လည်းဝိတ္တကဘာခေါ်တယ်လို့နားလည်းကိုယ်ကလူကြီးအဲဒါလူတဲ့အတွက်ကိုယ်အများနာလည်းဘုညပမာလိုပဲဇန်ငါ၅ပါးကိုသမုတ်စီထားပါတယ်ကျန်စီစဉ်းစားနှစ်သိမ့်กว่าကောင်းစားချမ်းသာသည်နောက်တစ်ခုကသူ့ရာရာတွင်စူးစိုက်ဝင်ငါးအင်းပါလာမည်အဲဒီသူ့ရာရာတွင်စူးစိုက်ဝင်ကြည့်အောင်ငါးခုရှိတဲ့အင်္ဂါ၅ပါးအဲဒါပထမဇာဟုခေါ်သည်ရပထမဇာမှာဒီလိုငါးမျိုးရှိကိုရာပြီးသားဇာလေးအဲဒီအာနာပါနထွက်တော်ဝင်တဲ့အာယုန်နမိတ်ကလေးဒီကိုစိတ်အာယုန်ညွတ်လိုက်တဲ့အခါအဲဒီအာယုန်လေးကပ်ပြီးတော့တီးနေတာစိတ်အာယုန်ကပ်ရုံနဲ့မဟုတ်ဘူးအာယုန်လေးပေါ်သင်ကြအောင်ကြံစီရတဲ့သဘောလေးတွေတကယ်ပါတယ်။စဉ်းစားရတဲ့သဘောလေးတွေပါတယ်။နေ့တိုင်းအားရပြီးနေလို့တိုင်းလို့ကောင်းတဲ့သဘောလေးပါတယ်။စိတ်ထဲစွန့်ပြပြီးထမ်းလာနေတဲ့သဘောလေးပါတယ်။အဲစူးစိုက်ပြီးစနေတဲ့သဘောလေးပါတယ်။ငါးခုလုံးပါတယ်အဲ့ဒါပထမဇာမဲ။ကိုရမယ်။ကြံစီစဉ်းစားနေ့တိုင်းပွားကောင်းစားထမ်းလာသည်ကြံစီစဉ်းစားနှစ်သိမ့်ပွားကောင်းစားချမ်းသာသည်ကြံစီစဉ်းစားနှစ်သိမ့်ပွားကောင်းစားချမ်းသာသည်ရာရာတွင်သူစိုက်ဝင်ငါအင်းပဇာမီသူရာရာတွင်သူစိုက်ဝင်ငါအင်းပဇာမီသူရာရာတွင်သူစိုက်ဝင်ငါအင်းပဇာမီကြတော့ဒီကြံစီစဉ်းစားမကြံစီရဘူးအာယုံပေါ်အောင်မကြံစီရဘူးအာယုံကလည်းသုံးသဆင်းခြင်းပြီးတော့မနေဘူးအဲဒီကာလုဒ္ဒဟိမာကဒီကိဒုက္ခအကြက်ကြတာဒါပါလေသုံးခုပဲဒီကိနဲ့ဒုက္ခနဲ့အကြက်ကြတာနဲ့အဒီသုံးခုဒါရီကတော့နောက်ရက်တွေကျမှကြည့်ရတယ်ဒီမှာမြင်ရတာသမှုတွေနောက်တတိယဇာန်ကြတော့ပိဋိတောင်နှစ်သိမ့်မှုတော့မပါဘူးစိတ်ချမ်းသာမှုလေးနဲ့
ဆူဆိုင်နေတာနဲ့ဒါနဲ့ခုပဲသူတို့ကံကြတော့ချမ်းသာတော့မပါဘူးဒီလိုရှိမှုနဲ့အဲဒီဆူဆိုင်တည်ကြည်မှုနဲ့ဒီနှစ်ခုကဇန်၄ပါးကိုအဲဇန်၄ပါးအစဉ်တိုင်းရနိုင်တယ်ခန္ဓာပါဏာရှိနေလို့ဇန်၄ပါးကိုလုံးရနိုင်တယ်ဇန်၄ပါးရတဲ့သက်သာတာမဟုတ်ဘူးဇန်၄ပါးရောက်အထုတဲ့နေရာတော့ဒါပါပဲသူ့မှာပဲသူကဒါကမှတော့ကဏ္ဍမီဥပါဏာမီဗရမကဏ္ဍနဲ့ဒီအတွက်ဒီအတွက်လို့သိနေသွဲမြဲပြီဆိုတဲ့အခါအနုဘန္ဒနာနဲ့သိနေလိုက်အဲဒီအနုဘန္ဒနာဘုရားကပါဠိတော်နည်းနဲ့ဟောတာကအနုဘန္ဒနာကစလာတယ်ကဏ္ဍမှာပါဘူးဝင်တိုင်းထွက်တိုင်းကိုအမှတ်တရနေနဲ့ကပ်ပြီးတော့လိုက်နေတယ်အဲဒါအနုဘန္ဒနာသဘောပဲအတူတူပါပဲအဲဒီလိုထားနိုင်လို့ရှိရင်သက်သက်ဝင်တဲ့အာယုံကတပြေးပြေးနဲ့အခြေတို့လေးလည်းပြီးစလည်းအဆုံးလည်းပြီးနောက်ဆုံးကြတော့ကျန်းနာတဲ့ဟာတွေတဖြည်းဖြည်းချုပ်ငင်းပြီးတော့သွားချုပ်ငင်းသွားရတာနေပြီးတော့ချုပ်ငင်းတဲ့အနေရောက်သွားပြီးတော့သူ့ကကြီးကျွနေလို့ဆိုရင်ဆက်တဲ့ဝင်တဲ့ကလေးတွေပြန်ပြီးတော့ပေါ်လာမယ်အဲဒီပေါ်လာတဲ့အခါမှာမတိပါကနမိတ်ရှင်ကြီးရောက်ပြီးပါနမိတ်အဲဒါတချို့ခါကျန်းများတင်နေညာတော့အဖြစ်တော့နေနေမုန်းမနူးညံ့ညံ့တင်ဖို့ပါပဲနူးညံ့တင်နေမုန်းမနဲ့အကြောင်းလင်းနဲ့အဲဒီထွက်လိုက်ဝင်လိုက်တဲ့နှာခေါင်းမှာအဲဒီအာရုံနမိတ်ကိုသိနေဆွဲပြီးတော့ရှုနေ။အာယုန်နဲ့သိနေ။တကူတဲ့တပေါင်းနဲ့ဖြစ်တဲ့ဖြစ်တော့သူ့ဆက်ဆက်ကပ်ပြီးတော့သွားတဲ့အခါမှာလားဇန်ရတယ်လို့ခေါ်တာပဲ။ဇန်ဆိုတာကပဲ။တခါရပြီးတော့ရှင်လည်းအဲ့ဒီအာယုန်ကိုစိတ်ညွတ်တိုင်းညွတ်တိုင်းဟာအာယုန်လေးစီစိတ်ရောက်ပြီးကပ်ပြီးပြီးသွားတာပဲ။စိတ်နှလုံးသွင်းလိုက်လို့ရှင်တခဏလောက်ဝင်နေထွက်တဲ့နှလုံးပြင်တော့ကြတော့အဲ့ဒီအာယုန်တွေလေးပေါ်လာ။ဒီအာယုန်တွေကလေးစိတ်ကလေးကပ်ပြီးတော့ညင်ပြီးနေလား။သမารိညာကောင်းရင်ကောင်းသလောက်သူကသမာဘဝင်စားနေတာခေါ်တယ်။ဒေသနာလည်းပဲဒီသာရှိတယ်။၅မိနစ်၁၀မိနစ်စသည်ဒီသာရှိတယ်။နာယဝဒနာယစသည်ဒီသာရှိတယ်။အဲဒီနေ့လုံးညလုံးလည်းပဲဒီနိုင်တာပဲသူညာကောင်းရင်ကောင်းသလောက်ဒီနိုင်တယ်ဒီသာသိသံအာယုံလေးမှာ။သူကလည်းကောင်းတဲ့ဇာပါပဲဇာလေးရတယ်။အဲဒီလိုဇံရတာလို့ချင်းအဲဒီဇံဝင်စားလိုက်တဲ့ဇံဝင်စားဆိုရင်အဲဒီအာယုံလေးသိညွလိုက်တာပါပဲသတ္တဝိနအယုန်လေးသိညွသတ္တဝိနအယုန်လေးသိရောက်ပြီးတော့ကြီးနေတာအဲ့ဒါဇံဝင်စားတယ်လို့ခေါ်တယ်အဲ့ဒီဇံဝင်စားပြီးဇံကဇံစိတ်ကခဏပဲပါဘူးဒါကြစီစီဝင်စားတဲ့အခါမျိုးတော့ခဏပဲဇံစိတ်ရောက်တော့ကြဇံကရသွားတာနဲ့ပဂတိစိတ်ဖြစ်လာအဲ့ဒီပဂတိစိတ်ဖြစ်တဲ့အခါမှာဝိပဿနာကျူရဝိပဿနာကျူတော့ဘာကျူရအဲ့ဒီဇံစိတ်ပဲကျူရတာပဲအခုမြင်တယ်လို့ကျူကြားရင်ကြားတယ်လို့ကျူသိကူရင်သိကူတယ်လည်းရှိဒါနဲ့အတူတူပါပဲ။ဇန်စိတ်စီကိုနှလုံးသွင်းနေတာစဉ်းစားတာနဲ့သဘောအချင်းမတူပါဘူး။ဇန်ရထားတာနဲ့မရတာဘယ်လောက်သားကွာလဲ။ဇန်မရတဲ့ပုဂ္ဂိုလ်ကထွက်ထွက်ဝင်တဲ့သိကူလိုက်။ဇန်ရတဲ့ပုဂ္ဂိုလ်ကလည်းထွက်ထွက်ဝင်တဲ့သိကူလိုက်အတူတူပါပဲသိကူတာချင်းတော့အတူတူပဲ။ဒါမှမဟုတ်ဇန်ရတဲ့ပုဂ္ဂိုလ်ကတော့ထွက်ထွက်ဝင်တဲ့သိကူလိုက်လို့ရှိရင်ထွက်ထွက်ဝင်တဲ့အဲဒီမိမ့်မှာသိကလေးကငြင်းကြီးကပ်ပြီးတော့ဒီသာတန်လိုက်နေဟုတ်။တန်နဲ့ကပ်သွားတယ်လို့ပဲဒါကြတဲ့ကပ်ပြီးငြင်းသွားတယ်။အတွင်းဝင်သွားတယ်လို့ဖြစ်သွားတယ်။ဇန်မရတဲ့ပုဂ္ဂိုလ်ကတော့ဘေးကနေဒီအာရုံပြုတဲ့နေမျိုးပေါ်တယ်အာရုံကတည်းကစိတ်ကတည်းကဒီလိုပဲခောက်ကောက်ကွက်ဖြစ်နေမကပ်ဘူးသူကအဲ့ဒါလည်းကြွားပါတယ်အဲ့ဒီစိတ်ကူးကလေးကိုပြန်ပြီးရှုတဲ့သဘောပါပဲစိတ်ကူးရင်စိတ်ကူးရဲ့စဉ်းစားရင်စဉ်းစားတယ်ကြံရင်ကြံတယ်ပြီးရှုတဲ့သဘောအတူတူပဲဇာဝင်စားလိုက်အဲဇာစိတ်ကလေးပြန်ပြီးတော့ဝိပဿနာရှုတယ်ဇာစိတ်ကလေးရှုလိုက်ပထမအစဇာစိတ်ကလေးဖြစ်သွားတာတော့သိမှာပေါ့လာအယုံလေးကြီးကရောက်သွားတာလေးပဲဒါလေးပဲပြီမှာစတော့ဘာတော်မှတခဏခဏနဲ့ပြီးချိန်မှပြီမှာမထက်ခါထက်ခါရှူရမှာဇံဝင်စားလိုက်ဇံစိတ်ရှူလိုက်ဇံဝင်စားလိုက်ဇံစိတ်ရှူလိုက်ဒါတော့ထက်ခါထက်ခါရှူဒီလိုမဟုတ်ရင်လည်းဇံဝင်စားလိုက်ဇံစိတ်ရှူပြီးတော့ပြီးပြင်ပေါ်ရပေါ်ရလေးလိုက်လဲရှူနိုင်ပါလေဇံဝင်စားတာကပါရကဇံခေါ်တယ်အဲ့ဒီအာနာပါနာဇံလေးစိတ်ရောက်ပြီးတော့နေတာပါရကအဖြစ်တယ်လားပြီးပြင်ငြိမ့်နေတဲ့ခါမှာထပြီးတော့ဒီပါဒနာကျူဇံစိတ်အဲ့ဒီအနာဘာနာသဒ္ဒဝင်လက်ရောက်ပြီးတော့နေတဲ့စိတ်ပဲအဲစိတ်လေးယူသူ့ပြီးတဲ့အခါမှာမြင်လာကြည့်နေမြင်လာကြည့်ရမှာပေါ့ကြားလာကြည့်နေကြားလာကြည့်ရမယ်တွေးကြည့်ရကြည့်နေတွေးကြည့်ရကြည့်ရမယ်ဒီဖောင်းတာပင်တာတွေလည်းရှုနေတာပါပဲအဲဒီအခါမှာဝိပဿနာပိုင်းရောက်လာတာအဲထိုင်တာကြည့်တာတွေအကုန်လုံးရှုနေတာပဲအဲဒီကနေရှုလို့ဝိပဿနာဆိုတာသမထလောက်မလွယ်ဘူးတဲ့သင်္မန်းနေကိုယ်စိတ်ကမဟုတ်တယ်သူကခုနသဒ္ဒဝင်လက်လေးတခုတည်းယူနေတာသိတဲ့သားကဝင်နေဆက်တယ်သမารိမြခင်ကကိုသိမပင်ပန်းဘူးသက်သက်သာသာပဲ။နောက်သမာရိရလေလေသူကလွယ်တယ်။လွယ်တာပဲသူကဘာမှခက်တာမဟုတ်ဘူး။အောင်တဲ့တခုတည်းနှလုံးသွင်းနေတာအနှံ့သက်တာလေ။
်တာဒီဝိပဿနာကပေါ်တိုင်းပေါ်တိုင်းနေလျှောက်ကြည့်ရတာကိုမြင်တာကြည့်ရကြားတာကြည့်ရသိတာကြည့်ရသိကြည့်ရကြည့်ရတယ်သူကအလုပ်တွေအများကြီးလုပ်ရတဲ့သဘောချင်းတော့ပင်မနဲ့ပင်မတော့ဘယ်လောက်ကြောင်ပင်မလို့ဆိုလို့ရှိရင်ဒကရမပြတာတဲ့ကောင်းကနေပြီးတော့ကိုးတွေပါတယ်ထွက်တတ်တယ်အပူကိုးတွေပါတယ်ထွက်တတ်တယ်ကောင်းပြီးလောင်းနေလို့လည်းခဏတည်းကိုးကလည်းချွေးတွေပါတယ်ကြတတ်တယ်အဲကိုးစီရောမော့ပါပြီးတော့လာတတ်တယ်သူကအဲ့လိုဖြစ်တဲ့အခါဘာလုပ်ရမလဲဆိုရင်ကိုရတဲ့ဇာန်လေးပြန်ဝင်စားလိုက်ဝိပဿနာဒုက္ခရောက်လာပင်မလာတဲ့ကိုပင်မလာတဲ့အခါစိတ်ပင်မလာတဲ့အခါကိုယ်ဇာန်လေးပြန်ဝင်စားတယ်ခုနအာနာပါနသက်သက်ဝင်တဲ့အာယုံလေးပေါ်လေပရမဒါလေးကကိုနိုင်ထားတာလေကိုရထားတာလေကိုအဲပါလေးပြန်ဝင်စားလိုက်ပြန်ဝင်စားလိုက်တော့သက်သက်ဝင်တဲ့အာယုံလေးနဲ့စိတ်ကလေးနဲ့ကားပြီးတော့ငြိမ်တော့အိပ်ကျော်သွားတယ်လို့ပဲသူကနေသာထိုင်တာဖြစ်သွားတယ်အဲဒီက9မိနစ်10မိနစ်15မိနစ်နာယူဝက်စားပြီးကြာတဲ့အခါမှာတစ်ခါပြန်ပြီးတော့ပေါ်ရပေါ်ရတိရှူအောင်နဲ့မြင်နေကြတဲ့တော့၆ပါပေါ်တိုင်းပေါ်တိုင်းနဲ့ရှူတယ်ရှူလို့မောလာကြပြီဆိုတော့ချင်းနှမလာကြပြီဆိုရင်တကားအဲဒီဇာန်လေးပြန်ဝင်စားလိုက်ဇာန်အယုံလေးပြန်ပြီးတော့နှလုံးသွင်းလိုက်ဒါကအခုမှပုံကိုယ်တွေမဟုတ်ဘူးဖရာအောင်ကိုဒီလိုရှုတာပဲလို့ဆိုရဲဖရာအောင်ရှုကုန်ပြီပြတာလားဒါဖရာအောင်မှဇာန်ဝင်စားလိုက်ဒီပါဒနာရှုလို့ပြန်မလာတဲ့အခါကျတော့သမာဓိနဲ့ဝေးမသွားရအောင်တခါဇာန်တစ်ခါပြန်ဝင်စားလိုက်ဒီလိုဟောထားတဲ့သုတ်ရှိပါတယ်အဲဒီသုတ်ထဲမှာတကရာဖွင့်တာအဲဒီလိုရှုရတယ်ဒါကဇာန်လားနဲ့တဲ့တဲ့ပုံကိုယ်တွေသမထယာနိကပုံကိုယ်တွေဇာန်ဝင်စားလိုက်ဇာန်ကစပြီးပေါ်ရပေါ်ရဒီဝိပဿနာရှုပြမလာလို့ရှိရင်ဇာန်ပြန်ဝင်စားလိုက်ဝိပဿနာရှုဇာန်ပြန်ဝင်စားလိုက်ဝိပဿနာရှုအဲ့လိုရှုသွားရင်နောက်ကြတော့ဇမာရီကလည်းရင့်ကျက်လာတယ်ဝိပဿနာကလည်းရင့်ကျက်လာလိမ့်မယ်တဲ့ရင့်ကျက်တဲ့ခါကျတော့မပန်းပါဘူးဝိပဿနာကလည်းဇာန်လိုပဲဖြစ်သွားတယ်ဘယ်နောက်ပိုင်းကျတော့မပန်းဘူးအဲ့ဒီတော့ပြန်ဝေးရမလို့ဝိပဿနာရှုရင်းရှင်းနဲ့ဝိပဿနာဉာဏ်နဲ့ရှင်းနိုင်တဲ့ပြီအရိယာမဉာဏ်ပညာနဲ့ရောက်သွားတယ်ဒီနေ့တခါကနင်းနေတယ်ရောက်သွားအခုဒီမှာဖောင်းနေပိနေမှတ်နေတာလေအတူတူပါပဲစိတ်မကွာလာဘူးဇာန်လို့မကွာရတဲ့အခုပဲဖောင်းနေပိနေမှတ်ပြီးတော့နေတယ်အစတော့ဟိုတိုက်တဲ့စိတ်တွေသွားတာပေါ့မမှန်မိတာတွေလည်းအများကြီးပေါ့ပထမတော့အဲဖောင်းစားတာဖောင်းဆုံးတရားပိန်စားပိန်ဆုံးတရားသင်နိုင်သိရမယ်ဆိုတော့ခန္ဓာကဘာဘာကာယပြီးတော်ဝေဒီနဲ့အတူတူပဲသတ္တဝင်နဲ့အစလည်းအဆုံးအကုန်လုံးသိရဆိုတာနဲ့အဲ့ဒီလိုသိအောင်လို့လုပ်နေရတာအဲဖောင်းစားတာဖောင်းဆုံးတရားပင်သာကပင်ဆုံးတရားအစဉ်ပြည့်စုံနေ။တရားကတာကိုဟောပါတယ်။နောက်သတ္တဝင်တဲ့ခြုံငိမ့်သွားတယ်လို့ဒီကဖောင်းတာပင်တာတွေရမယ်။ပင်မှုသွားသေးတာကပင်မှုသွားတယ်။ပင်မှုလည်းဒီလိုလိုက်ရှုနေရတာ။ဒီလုံးလုံးပြောက်သွားလို့ရှင်နေထိုင်နေရှိရမှာကျူရ။အမြင်လာကြတာတွေပေါ်လေဒီကကျူရ။အဲဒီတော့မြင်လာကြတာတွေစသည်ရေနောက်သမာဓိနဲ့တော့ရင့်လာတဲ့အခါကျတော့လိုက်မှားရတယ်နော်။ဖောင်းတာပင်တာတွေမဟုတ်ဘူး။သမာဓိနဲ့တော့အားကောင်းလာပြီဆိုတော့ဓား၆ပါးတတ်မှာ။ကောင်းတယ်ပိန်တယ်ထိုင်တယ်ကြည့်တယ်မှတ်နေကြတယ်အမှားတဲ့အချိန်လေးကြာလာပြီဆိုတဲ့အခါမှာပွားရပွားရီကုန်လိုက်မှားတယ်ဒီကုလုံးမြင်လာရကြာလာရတွေ့ရှိတာဒီသိတာတွေဆိုဒီကုလုံးပြည့်လို့ဘူးလားအဲ့ဒါဆိုတော့တော်အထက်တန်းကြောင့်မှမှားတယ်အသာနာတော့မမထုတ်ပါဘူးဒီလိုမလုပ်ပါဘူးသာနာလုပ်လို့ရှင်သမာဓိတွေပြည့်ကုန်တယ်အထက်ပိုင်းသားကြီးကအဲ့ဒီသင်္ကန်းညာကကြော်တဲ့အခါမှာအဲ့ဒီအပိုင်းကြီးကမှသူ့လိုကောင်းတယ်ဒီကမှဒီကမှတတ်ပြီးမှားသင်္ဃာညာကကျော်သွားပြီဆိုရင်ကြာဆန်းနေပါပြီ။ဒါလည်းကိုယ်တည်းအတွေ့အထိတွေများထိုင်နေရှိရထိုင်နေရှိရဒီလိုပဲဖြစ်ရှိရရှိရလည်းဖြစ်ဖြစ်တာ။အတိတွေကဒီလိုလုံးခေါင်းကနေပြီးတော့ခြေထောက်ပြီးခြေထောက်ကနေပြီးခေါင်းပြီးဒီလိုလုံးအတွင်းရောအပြင်ရောဒီထဲကနေမြင်လာကြတာတွေအကုန်လိုက်မှားတယ်။အဲဒီလိုလိုက်မှားတော့ဒါပင်မနာတယ်သူကလည်းပဲ။ပင်မနာလို့ရှိရင်မှတ်နေကြအောင်ပြန်မှခေါင်းနဲ့ပိန်နဲ့ထိုင်နဲ့ရှိတယ်မှတ်နေကြလို့ပြန်မှခုနဇန်းပြန်ဝင်သွားပါလို့လေ။အရင်တက်တာသွားတဲ့ခါဆိုလာကြလို့ချင်းတကူလုံးချပြီးတော့မှတ်ပြရအောင်အဲဒီတော့မှတ်ရင်မှတ်ရင်လည်းနောက်ကြတော့မပင်မပါဘူးမှတ်လို့နံကောင်းသွားတယ်အဲအစဉ်တိုင်းဥပဒနာဉာဏ်နဲ့တက်ပြီးယုံနာတင်္ခါရဉာဏ်နဲ့နိဗ္ဗာန်ကြည့်အောင်အရိယာမဉာဏ်ပုံဉာဏ်ဒီမောက်ပြီးပြီးတော့သူသွားနိုင်တယ်အဲဒီတော့သမထလမ်းကအာထုပ်ဖို့နဲ့ဥပဒနာလမ်းကအာထုပ်ဖို့တစိ့တစ်ပိုင်းအားဖြင့်သဘောတူပါတဲ့ဒီလိုသဘောတွေပါပဲအဲဒါသဘောမပေါက်ရင်သဘောပေါက်ရင်သူ့ဟာအတူတူပဲဘာမှမတူဘူးသမထလားကဇာယအောင်အထုတာလဲဇာအခြေခံပြီးတော့ကိုယ်တည်းကရှိတဲ့ယုံနာနဲ့အဖြစ်ပြည့်တွေပြအောင်ရှိဖို့ပဲအဲဒီတိုင်းဇာရလို့ရှိရင်တော့သူကပိုကောင်းပါတယ်ဇာကနေတက်တာကတော့ဆန်းတာလေအဲဇာရအောင်အထုဖို့ကသူကတကူးတကံကြီးတော်တော်အထုနေရမှာမလွယ်ဘူးဒါကြောင့်ဒီမှာတော့ဇာပြီးဇာရအောင်အထုဖို့ရတယ်မညွန့်ကြတော့ဘူးအဲဝိပဿနာကလည်းစပြီးတော့အထုရတယ်ဝိပဿနာကစအထုတော့မာရဏီများလေရောသာ
ကျပိုင်းလေးတို့တော့ရလာတဲ့အခါမှာတမာတိတွေကောင်းလာတာမှလို့ကောင်းလာတာပါပဲသူကလည်းဆံရတယ်လို့ပါပဲနိုင်နေလာပါတယ်။အဲဒီတော့တရားတွေပြည့်စုံသွားပြီဆိုတဲ့အခါကျတော့သမထပိုင်းကနေပြီးကျန်အထုတ်ခြင်းနဲ့ထုတ်လို့ရပါတယ်။ဒီကလွယ်လည်းလွယ်ပါတယ်အထုတ်လို့ရပါတယ်။ဟုတ်လား။အဲဒီတရားအထုတ်ပြီးတော့ယောဂီဟောင်းနေဆိုလို့ရှိရင်အခုပြောတဲ့အနာပါနာကမ္မထာနဲ့အထုတ်ခြင်းရပါတယ်။ကျပိုင်းနဲ့အထုတ်ခြင်းရပါတယ်။အထုတ်ရင်သူကဒါကောင်းတဲ့ဥစ္စာတွေပါပဲအထုတ်ကောင်းတဲ့ဥစ္စာတွေအမထုတ်ကောင်းတာတွေမဟုတ်ဘူး။သူကအာသမထတွေအထုသာနေရာမပြဘူးမကောင်းဘူးသူကပြောတာဒီလိုပြောအောင်ပြောကောင်းဘူးသူကသမထတွေလည်းမြတ်စွာဘုရားဟောထားတာဒီသူအာနာပါနာသမထဆိုတာမြတ်စွာဘုရားဟောထားတာဒီသူကသမထအကောင်းနေအနာကောင်းတဲ့သမထနေဒါလိုမျိုးမသေးတော့မပြောအောင်သူကကိုယ်အာမထုတ်ခြင်းနဲ့မတွန်းနဲ့အထုတ်ခြင်းနဲ့လည်းသူအထုတ်နိုင်တယ်ကောင်းတယ်ပေါ့အဲဒါကြောင့်ဒီနေ့အာနာပါနာကနေပြီးတော့ဇာန်ရအောင်အထုတ်ကုန်ဇာန်ကနေဝိပဿနာအထုတ်ကုန်တော်တော်ဆုံးသွားပြီပထမသရုပ်ကမှတော်ဆုံးသွားပြီအတူနေလို့ရှိရင်ဒုတိယသရုပ်ကတတိယသရုပ်ကညာနောက်ရပြီမှဟောပါမယ်အရှင်ကြီးတော်ဒီတော့ဆံပုတ်လေးဆိုပြီးတော့ဒီအတင်းရအောင်နေဒီကကတော့ဘာဝနာတက်တဲ့လုပ်ငန်းတရားပဲယောဂီပုဂ္ဂိုလ်တွေနဲ့တော့လားအိုက်ပါတယ်ယောဂီမဟုတ်တဲ့ပုဂ္ဂိုလ်တွေနဲ့ကတော့ဒီကကျန်နာလည်းမယ်ပေါ့ဆက်တဲ့တရားကိုရှင်းလုပ်ငန်းစဉ်တွေကြည့်ပြည့်သာရမေဒီမာတော့ဒီလိုတရားဟောမှပြင်မှာအဲဒီလွယ်တဲ့ဝိသုကြောင့်နေဒါတွေဟောနေလို့မရှိဘူးမာလုံမဟောမှဆိုတာတရားထုတဲ့ပုဂ္ဂိုလ်တွေဆိုဟောနေပြုစိတ်လေးမှာသက်ထောက်ကြသုံးသွားရှုရသည်မာယာလေးရဲ့သာပြုစိတ်ပါညွန်းတာအကျဉ်းမှာမာယာလေးသာကြည်ရမယ်ကြည်ရမယ်လို့ဟောထားတဲ့ဒေသနာတော်ကိုဆိုလိုတဲ့သတော်ဝါအာတတတိသတော်ဝါပါဒတတိဒီပါဠိကိုပြောတာပါဠိနဲ့ကြောင်းမယ်ကြည့်အဲဒါအာနာပါနာကမ္မထအကြီးရုပ်ကြတာတဲ့အပြေဖွင့်ပြာသတုတ်သာလေးဝ16ရာနောက်အပြေဖွင့်ပြာတာသတုတ်က၄ခုရှိတယ်နီးအားဖြင့်အစိတ်စိတ်အားဖြင့်လည်း16ခုရှိပြီအလားကတော့ဒီကံအာတ္တနာဒီကံအာတ္တမိတိတဇာနာတိကစပြီးတော့အလုံး16ခုရှိပတိနိဒကနုပတိအာတ္တသမေတေခတိပါတ္တသမေတေခတိဆိုင်အောင်အလုံး16ခုရှိအဲဒီ16ခုကခေါင်းကအကျဉ်းစကားရရဲ့အပြေပြတာတဲ့လားအကျဉ်းနဲ့ကျွဲသင်္ခေဘဝိသရာခေါ်တယ်အကျဉ်းပြေဒီတော်တိလာသင်တိုင်းမှာနယပါရူလာဒီသက်သက်ဝင်တဲ့ကိုသိတာကပထမနီးဒုသက်သက်ဝင်တဲ့ကိုသိတာကဒုတိယနီးအစတိုင်းမှာပါတယ်လုံးဆုံးသိကတတိယငိမ့်ကသတုထာဝင်တဲ့အစလည်းအဆုံးအလုံးစုံကိုသိတာပတ်တဲ့အစလည်းအဆုံးအလုံးစုံကိုသိတာတတိယနီးဝင်တဲ့ဝင်စားကနေပြီးဝင်ဆုံးတယောင်ဆက်တဲ့ဆက်စားကနေဆက်ဆုံးတယောင်ဆိုတော့ပဋိဒါမရှိတော့ဘူးဝင်သာဆုံးဆက်ဆက်တာဆုံးဝင်ဆိုတော့ဘယ်မှပြည့်ရချင်းရှိတော့မလဲအကုန်လုံးတောက်ချောက်ပြည့်နေတာလေအဲဒီတောက်ချောက်ပြည့်နေတဲ့ဥစ္စာကလားတတိယနည်းကျန်းနန်းနဲ့ဝင်သက်ထက်တဲ့ငိမ့်သွားအောင်လို့ရှိတာကသရုပ်သာနည်းအဲဒါလူကြီးရပါလေဒီကြီးတာတနည်းအတူတီးတာတနည်းအလုံးစုံတီးတာတနည်းအင်းဒီရာကတင်ပြီးသားပဲပမာလို့ဆိုရင်တို့တို့ပဲပါဠိလိုလည်းပဲသတိတော်ပါဠိတော်မှာပါပါလေပြည့်ထားလို့လည်းပါပဲသူကဒီကံအသံနဲ့ဒီကံအသံမျိုးဇာနာတိတို့ဆိုလည်းအခုတော့ကြီးပဲပါဠိမတတ်တဲ့ပုဂ္ဂိုလ်တွေလည်းပြည့်ထားတယ်မလို့နားကတဲမလဲတာဘုရားအခုဒီတဲ့ဆိုရင်နားလဲပါပြီအဲစီတဲ့ထွက်တဲ့ဝင်တဲ့ကိုသိပြီစီတဲ့ဝင်တဲ့ထွက်တဲ့ကိုသိပြီပထမနည်းတူတဲ့ထွက်တဲ့တူတဲ့ဝင်တဲ့ထွက်တဲ့ကိုသိပြီဒုတိယနည်းအဲဝင်တဲ့ထွက်တဲ့သိအစလည်းအဆုံးအကုန်လုံးကိုတောက်လျှောက်သိပြီကျွမ်းမဲ့သိပြီဒါတတိယနည်းကျမ်းသားနဲ့ဝင်တဲ့သက်သက်တွေကိုငြိမ့်ကြည်ငြိမ့်သွားအောင်အားထုတ်ပြီအဲသရုပ်သနည်းပဲဒါပဲလို့ပသဒုက္ခ၄နည်းပြကာယ ानु ဘာအဲဒါကာ ानु ဘာသနာ၄နည်းပဲဟိုပသဒုက္ခ၄နည်းပြကာယ ानु ဘာသနာပသဒုက္ခ၄နည်းပြကာယ ानु ဘာကာ ानु ဘာသနာဒီနည်းကဒါအနုပဒနာပဲသမသတုကနောက်ဒုတိယသတုကတတိယသတုကသရုဒ္ဓသတုကသုံးခုရှိသေးတယ်။ဝ
ဝရဏ ानु ပါဒနာစိတ်ဓာ ानु ပါဒနာဓမ္မ ानु ပါဒနာတွေဒါတွေကတော့နောက်တည်နေကြမှာပြောရမယ်လို့အဲဒီ၄နေ့တည်းအားထုတ်ရင်ဘုရားဆံရပြီခုနကငင်းကသရုပ်သာဆိုသတ္တဝင်နဲ့ငင်းတဲ့နေရာရောက်လို့ရှိရင်အဲဒီမှာသုစားအိပ်ပြီးအားထုတ်နေတယ်ပရိဘာဝနမိတ်တွေရှင်တယ်ရှင်လို့ရှိရင်အဲဒီအာယုန်နမိတ်မှာတွဲပြီးရှုနေတယ်အာယုန်နဲ့စိတ်နဲ့ပူးပေါင်းပြီးကပ်သွားတာဇာမယ်ဒါကိုဒီငင်းယုံများရှုနေကသမထသံသုစိတ်တမှုကာယေစုဇံဟုခေါ်သည်ခန္ဓာဆိုရင်ဒီတိုင်းပြောရမယ်သုစိတ်တမှုကာယေစုဇံဟုခေါ်သည်သုစိတ်တမှုကာယေစုဇံဟုခေါ်သည်ဒီငြိမ်ယုံမြရှုနေကသမထဇံခေါ်သည်ဒီငြိမ်ယုံမြရှုနေကသမထဇံခေါ်သည်သိဉ္ဉယုံမဲ့ဘာမှအထုဆွေတိတာမဟုတ်ဘူးဆိုရင်ဉာဏ်ုံလေးငြိမ်းနေတာဝင်နေထက်တဲ့အာယုံလေးငြိမ်းပြီးကပ်ပြီးတည်နေတာပဲဆိုတာသမထဇံကတိုင်းအာယုံလေးစိတ်ကလေးကပ်ပြီးငြိမ်းပြီးတည်နေတယ်ဆိုတာသမထဇံလက္ခဏာ300ရှုပြီးမှဝိပဿနာခေါ်သည်တဲ့ဒါလက္ခဏုပါနိစ္စခေါ်တယ်လက္ခဏာ300အနိစ္စဒုက္ခအနတ္တလက္ခဏာဖြစ်ပြီးပြောက်သွားတဲ့သဘောလေးသိတယ်။ဖြစ်ပြီးဖြစ်ခြင်းနဲ့ဆင်းရဲမျှပဲဆိုတာသိတယ်။သူ့သဘောတိုင်းသူဖြစ်ပြနေတဲ့သဘောတရားမျှပဲဆိုတာသိတယ်။လက္ခဏာ300အနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာ။အဲ့ဒါတွေကတော့ဟိုနောက်ဆုံးသတ္တုကကြမှာသရုပ်ရဒုက္ခကြမှာဘုန်းကြီးအကျေဟောရမှာအနိစ္စနုပါတိတို့ကိုတိုက်ရိုက်ရှိတဲ့ဝိပဿနာတွေဟောတာ။အဲ့နဲ့သူဒီကတော့အရင်နဲ့ပြောရအောင်။လက္ခဏာ300တဲ့အနိစ္စလက္ခဏာဒုက္ခလက္ခဏာနဲ့လက္ခဏာလက္ခဏာ300ရှုပြီးတော့သိလို့ရှိရင်လက္ခဏာ300ရှုပြီးမှဝိပဿနာခေါ်ရတာဝိပဿနာဇာခေါ်တယ်မှားရနည်းဆိုရမယ်လက္ခဏာ300ရှုပြီးမှဝိပဿနာခေါ်သည်လက္ခဏာ300ရှုပြီးမှဝိပဿနာခေါ်သည်လက္ခဏာ300ပြုပြီးမှဝိပဿနာခေါ်သည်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 ကြရတဲ့စားရင်ပေါ်တိုင်းပေါ်တိုင်းနေမှတ်တော့ပရမတော့မှားတဲ့အာယုံတော့ပဲပြီးတာပဲ။နောက်မှားတဲ့အာယုံကမှားပြီးတဲ့စိတ်ကလေးကတစ်ခုကျွဲတယ်။နောက်အဲဒီမှားတဲ့အာယုံလေးပေါ်ပြီးပြောက်တာပေါ်ပြီးပြောက်တာမှမြဲတာလေးတွေ့လာ။မှားပြီးတဲ့စိတ်ကလေးကသိပြီးပြောက်တာသိပြီးပြောက်တာမှမြဲတာတွေ့လာ။အိစ္ဆာလက္ခဏာတွေ့တာ။အဲဒါဝိပဿနာနဲ့သမထဇံဝိပဿနာဇံပေါ်တာဟိုတားထဲမှာတန်ခါနဲ့မရတတ်တဲ့လက္ခဏုပါဏိသံခေါ်တယ်လက္ခဏုပါဏိသံဗမာလိုဝိပဿနာသံခေါ်တာကပဲပို့ပြီးတော့နားလည်တယ်မှာကလက္ခဏုပါဏိသံနဲ့လက္ခဏာကိုကပ်ပြီးတော့ကျူတာတဲ့အနိစ္စဒုက္ခနာတဲ့လက္ခဏာကပ်ကြည့်တယ်အဲဒါလက္ခဏာ300အနိစ္စတွေ့လို့ကျင်းဒုက္ခအနတ္တတွေတွေ့တော့တာပါပဲအဲဒါဝိပဿနာသံအခုခုနကပြောခဲ့တဲ့တိုင်းဇာန်ရတဲ့ပုဂ္ဂိုလ်ကအနာပါနဇာန်လေးကိုအာယုန်နမိတ်လေးဝင်နေတတ်တဲ့လေနှောင်းနာဒီညာနဲ့ခေါင်းညာသိမ့်ညွတ်လိုက်လို့ရှိရင်ဝင်နေတတ်တဲ့အာယုန်ကြီးပေါ်လာအရင်ကတူဘူးတဲ့ပฏิပါနမိတ်လေးတခါတည်းပေါ်လာတယ်အဲဒီအာယုန်ထဲမှာစိတ်ကလေးဝင်ပြီးကပ်ပြီးတော့ငြိမ့်ပြီးတည်သွားဇာန်ဖြစ်တာလို့အဲဒီဇာန်ကရပ်သွားတဲ့အခါအဲဒီဇာန်ဖိတ်ချူပြီးတော့ဉာဏ်ကြရတွေ့ရတယ်ဖြောက်ပြီးတော့ချူလက်နုပါနေဇာန်ဖြစ်တာဇာန်ချိန်တန်ပြီးဘုရားနာချူနောက်ပင်မလာလို့ရှိရင်ဇာန်ပြန်ပြီးဝင်စားလာရင်ဇာန်ကထပြီးတခါဉာဏ်ကြတဲ့တွားချောက်ပါးတွေပေါ်လာတယ်ချောက်ပြီးတော့ယူလာရင်အဲဒီတော့အထုရတာအဲဒီတော့အထုရဝိပဿနာဉာဏ်နဲ့သင်တဲ့ပြီးတော့အရိယာမဉာဏ်ပညာရောက်တယ်တဲ့အဲဇာန်ကနေပြီးတဲ့ပုဂ္ဂိုလ်ကဉာဏ်နဲ့ရောက်တတ်တယ်သူကဇာန်ရှိကံကတမာရိကအားကောင်းတယ်တမာရိအားကောင်းနေတယ်သူကဝိပဿနာရှင်ရောဝိပဿနာဉာဏ်နဲ့ကြာခဲ့သင်တဲ့ပြီးတော့မဉာဏ်ပညာကိုရောက်တတ်ပြီဇာန်အာမရုံနိုင်တဲ့ပုဂ္ဂိုလ်ဇာန်ရောက်အာမရုံနိုင်တဲ့ပုဂ္ဂိုလ်ကတော့ဘုကိုယ်ထဲမှာသင်ကြားတဲ့ရုပ်ကစပြီးတော့ပြရတယ်။ဒါ၄ပါးဒါကရှိပြီပါပဲ။သတိဓမ္မသစ္စာတော်ဝါသစ္စာမြေပါဇာန်ရင်းစပြီးတော့ရတာစပြရတာ။
ဟိုအာနာပါနာမှာထိုင်ရတာစပြတယ်အဲဒီရဖြာပိုင်းတော့တွားရတာစပြတယ်ဒါလည်းအသင်သင်ပြီးအားလျော်စွာပြတယ်ဝိပဿနာမှာတော့တွားရတာစပြမှာပူပြီးတော့မှာဟောလို့ပြောလို့ပဲမှာထိုင်ရတာစပြလို့ရှိရင်ထိုင်နေတဲ့စိတ်ကြောင့်ထိုင်ရုပ်ဖြစ်တာလေတွားရပြောရတာသိမချင်းဘူးအားလုံးလည်းပုဂ္ဂိုလ်နားလည်ဖို့လည်းကျွဲမိလို့။သွားရတာစပြီးတော့သွားခြင်းနဲ့စိတ်ကြံသွားရုပ်ကလေးအစဉ်စဉ်ဖြစ်ပြီးသွားတင်းတယ်။သွားခြင်းနဲ့စိတ်ရှိလိုက်၊သွားရုပ်ရှိလိုက်၊သွားခြင်းနဲ့စိတ်ရှိလိုက်၊သွားရုပ်ရှိလိုက်။စေတနာနဲ့ချက်မှလမ်းမှာကိုပဲ။သွားခြင်းနဲ့စိတ်နဲ့သွားရုပ်ကလေးအစဉ်စဉ်ဖြစ်ပြီးတော့အဲ့ဒါကိုအကုန်လုံးယောဂီပုဂ္ဂိုလ်ကသိသွားတာကိုသူတိုင်းမှတိုင်းအခုအားလုံးလည်းပုဂ္ဂိုလ်ရဲ့အပြည့်အစုံသိတာပဲ။လမ်းတယ်၊လမ်းတယ်၊သုံးဖို့ကြွတယ်၊လမ်းတယ်၊ချတယ်။သွားရင်သွားရင်ခါတယ်၊စူသားပြီးတော့မှတ်တယ်အစတော့မသိသေးဘူးကောအစတော့ဒီလိုပါပဲရံထုတ်ခင်ကလည်းဒီလိုသိတာတရားထုတ်တော့လည်းဒီလိုပါမထူးဘူးလို့ထင်ရပါတယ်သမာဓိညာအားကောင်းလာတော့ထူးတယ်ဒီဥစ္စာကအနတ်ထူးရဥစ္စာတွေသွားခြင်းနဲ့စိတ်ကလေးဖြစ်လာတာလည်းသိတယ်တောင်းနေလို့ကြားတဲ့တွန့်ကန်တဲ့ရုပ်ကလေးတွေအစဉ်စဉ်ပြည့်ချင်းပြည့်ချင်းစတလာမှာကောအများကြီးရှိတယ်ကောရွေ့ရွေ့တော့ရတယ်အဲရွေ့လိုက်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 တစ်ပိုင်းစီတစ်ပိုင်းစီပြီးတော့သိတဲ့စိတ်ကလေးကလည်းပြီးပြီးပြောလိုက်ပြီးပြီးပြောလိုက်တုတ်ချားတဲ့ယုတ်အဆင်းဆင်းပြီးတဲ့ယုတ်မသိတဲ့ယုတ်အဆင်းဆင်းတဲ့ဒုက္ခိုက်တာနဲ့ဖြစ်ပြီးကြောက်နေတယ်ပြရတော့ဒီထဲမှာမြဲတည်နေတဲ့အကောင်ဘယ်ချာလို့ရတယ်မလို့မမြဲတဲ့တရားတွေကြီးတယ်ပဲဘာမှနေတဲ့သားစီအာဟုဇာမရှိဆင်းရဲကြီးတယ်ပဲအဲအသက်ရှင်နေတဲ့အကောင်ရဲ့ဒီထဲဘာမှမရှိဘူးသဘောတရားတွေကြီးတယ်ပဲအနိစ္စရူပနာတလက္ခဏာတွေယောဂီပုဂ္ဂိုလ်ကကိုယ်တိုင်တွေ့ရမှာကိုယ်တိုင်တွေ့အောင်လို့ပဲအားထုတ်ရတယ်ကိုယ်တိုင်တွေ့မှာပဲအသိဉာဏ်ရှင်းတယ်သာဝတိကံကနေကပြထားတာတွေကတော့မှတ်သားထားရုံပညာသိတော့ပဲကိုယ်တိုင်မတွေ့သေးလို့ရှိရင်သံသရာကမကြည့်ဘူးအဲညာနဲ့မထင်တော့ကိုယ်တိုင်မသိကိုယ်တိုင်မသိတော့ညာမထင်ညာမထင်တော့ဆွဲလမ်းမှုကိလေသာတွေကမကင်းပါဘူးအဲကိုယ်တိုင်သိသွားမှရှင်းရှင်းသွားရင်သွားရင်နဲ့သွားတယ်သွားတယ်ကြွတယ်နှမ်းတယ်ချတယ်မှန်ရင်မှန်ရင်နဲ့သွားခြင်းနဲ့စိတ်ကြံသွားရုပ်တွေဆင်းရှင်းဖြစ်နေတာတွေခိုက်တာဖြစ်ပြီးပြည့်နေတာတွေမမြဲတာတွေသိသွားတော့ဩအနိစ္စတရားတွေကြီးတယ်ပဲဒုက္ခဆင်းရဲတွေကြီးတယ်ပဲနာတာပုဂ္ဂိုလ်တာမှုတဲ့သဘောတရားတွေကြီးတဲ့ပဲဆိုကိုယ်ပိုင်ညာနဲ့ရှင်းပြီးတော့ဒီရဲအဲသမင်စည်းတွေပဓာရီတွေသံသနာကာရီဟောကြည့်တယ်တွေးပြီးဆန်းနေရှိတော့အဋ္ဌညာမျိုးပြရမယ်တဲ့ဒီမှာလည်းပဲဒီလိုပဲတွေးတဲ့အခါမှာတွေးခြင်းနဲ့စိတ်ကြောင့်ကိုယ်ရုပ်ကလေးတွေဆင်းနေဖြစ်လာတာဒီမှာလည်းတကွေးတစအတွက်မှာပေါ့တွေးခြင်းနဲ့စိတ်ကြောင့်ကိုယ်ရုပ်ဆင်းနေတယ်အများကြီးဖြစ်တာတဏှာတဏှာမြောက်ဘူးရွေးလိုက်ပြောလိုက်ရွေးလိုက်ပြောလိုက်အဲ့ဒါလေးတွေရှင်းရှင်းနဲ့ကိုယ်ပိုင်ညာနဲ့သိတာဒါသိအောင်လို့အထောက်ရတာအမှန်တန်ကောင်းပါလေပရိသတ်တွေကအမှန်တန်ကောင်းတယ်ဝိပဿနာရှိဖို့အဲဒါကြောင့်အခုဒီမှာရှိနေတာဝိပဿနာတက်တက်ပြီးတော့ရှိပါရဲ့အဲဒီဝိပဿနာတက်တက်ရှိပင်မနဲ့ခါကြတော့မှတ်နေကြခေါင်းသာပင်တာလေးခိုင်တာကြည့်တာလေးမှတ်နေကြအောင်လေးကြားပြီးတော့မှတက်တာတော့တက်တာတော့လို့ရှိရင်အဲပေါ်ရပေါ်ရလက်လိုက်ပြီးတော့မှတ်ရတယ်ပြီးတော့မှတ်ပြားပြီးအပြင်လည်းဝိပဿနာဉာဏ်နဲ့ရင့်ပြီးတော့နိဗ္ဗာန်တရားကိုတွေ့ရတယ်အဲဒီတိုင်းအထုတ်ဖို့ပါပဲတနေ့တော့ဒီနေမဲ့နားပြီးတော့တရားသိညာအောင်လို့နေတော့အာနာပါနာအရုဏိတော်သဘောပေါက်လို့ပါအာနာပါနာအထုရှင်အထုဆိုင်တာပဲဘယ်သူမှမဆိုတာအထုနိုင်သူတော်လည်းယောဂီတွေတည်းတော့အဲ့ဒီလိုမလုပ်ကြနဲ့ယောဂီတွေတည်းတော့ဗမနာကြီးတွေသူတို့ခေါ်ပြောပြန်ကြနေတယ်အထုမှာရှင်ယောဂီအဟောင်းနေတော့ဘုသဘောကြအထုနိုင်မှာလေအထုကောင်းအထုကောင်းတဲ့တရားတွေပါမြတ်ဝေဒီတရားသိညာယနေ့ဖို့၌ကျွန်ုပ်တို့ကျုပ်စုပွားများအားထုတ်အပ်သောဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်တရားဟောရသောဓမ္မဒေသနာကုသိုလ်တရားနာရတော့ဓမ္မသဝနာကုသိုလ်အသက်ရှိတော့ဒီကောင်းမှုအပေါင်းဤအဖို့ပါကကိုဒီရနိုင်ကြောက်ရှိနေတော့လူပရိသတ်အပေါင်းနတ်ပရိသတ်အပေါင်းအားကျေဥစွာသုတေင်မြတ်သေးသေးပါကောင်းကြီးမြတ်သေးသေးပါကောင်းကြီးမြတ်သေးသေးပါကောင်းကြီးအမိအဖဆရာသမားတို့မှစ၍
လုံးစုံသောလူအပေါင်းနတ်ပေါင်းတို့အလကားအလုံးစုံသောပတ္တဝါအပေါင်းတို့အလကားမြတ်သေးဝေပါကုန်၏မြတ်သေးဝေပါကုန်၏သမိယဖာဘုရားသမားတို့မှစ၍အလုံးစုံသောသတ္တဝါပေါင်းတို့သည်ဓမ္မရာကြ၏ကိုစိတ်နှပြာအမှန်ကြသည်ဖြစ်ပါစေကုန်သတည်း